Nation TV의 뜻을 지니어서 저희가 你好，这是第二次你让我们云南啊，平常是你第一次到云南。你这种上来的嘛，这种人家是本来就是。我上回云南，我跟你去新疆过年，你可以第一次给我买什么？就吃的，再不一定，你家给吃回家的。你说那怎么？要不要？不要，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 不
အားလုံးပဲမင်္ဂလာပါဒီနေ့ကကျွန်တော်တို့ interview season လေးနောက်တစ်ခုစတင်မှာဖြစ်ပါတယ်ဒီနေ့ကျွန်တော် interview နေမဲ့ဆရာကတော့ပညာရေးနဲ့ကျန်းမာရေးဝန်ကြီးဦးတော်စုဝန်ကြီးဆရာဇော်ဝေစုကိုဖိတ်ခေါ်လာပါတယ်ဆရာဇော်ဝေစုကိုကျွန်တော်တို့ပြည်သူတွေသိကျင်မဲ့ထင်တဲ့ຢာတွေအခုပညာရေးနဲ့ပတ်သက်တဲ့အခြေအနေတွေနဲ့အဓိကပေါ့နော်ဦးစားပေးပြီးတော့ကျွန်တော်တို့မေးခွန်းအမေးအဖြေလေးလုပ်မှာဖြစ်ပါတယ်အားလုံးမင်္ဂလာပါဆရာမင်္ဂလာပါခင်ဗျမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါမင်းသားရေလို့လို့ဆက်မင်္ဂလာဟုတ်ကဲ့ပါဆရာဆရာအခုကျွန်တော်ဟိုမေးခွန်းလေးတစ်ခုစာမေးပါမယ်ဆရာဆရာရောကျန်းမာရေးအခြေအနေကောင်းပါရဲ့လားဆရာဉာဏ်ထိုင်ရလားစဉ်းစားပါရဲ့လားကျန်းမာရေးရောပညာရေးရောကောင်းပါတယ်ဟုတ်ကဲ့ဆရာဆရာတန်ရတော့အများအားရှိပါဆရာဟုတ်ဆရာအခုကျွန်တော်မေးခွန်းလေးပထမဆုံးမေးခွန်းကအကျန်းဘက်စစ်ကောင်စီကကျောင်းနေတက္ကသိုလ်တွေဖွင့်ဖို့စူးစမ်းနေတယ်ပေါ့เนาะဆရာအဲ့တော့ပြည်သူတွေကစစ်ကြုံပညာရေးကိုဆက်လက်တပိတ်ပေါက်မောက်ကြမယ်လို့လည်းကျွန်တော်တို့ယုံကြည်ပါတယ်တပိတ်လည်းဆက်လက်မောက်နေလျက်ပါပဲအဲ့တော့အသိပညာရောအတတ်ပညာရောပြည့်စုံတဲ့ CDN ဆရာဆရာမတွေများစွာရှိနေတာကြောင့်အခုချိန်မှာဒီ channel ဘောက်ပဲဖြစ်နေရတယ်လည်းကျွန်တော်တို့တွေ့ရပါတယ်သူတို့ရဲ့ပညာရေးကိုဟိုပြန်ပြီးအသက်သွင်းမဲ့ကိစ္စတွေပေါ့เนาะဆရာအဲ့တော့ဟိုဆရာတို့ဒီ NUG မြို့သားပညာမြို့သားညီညွတ်ရေးဆိုတာပညာရေးဝန်ကြီးဌာနအနေနဲ့ကလေးတွေလူငယ်တွေရဲ့ပညာရေးအတွက်ဘာတွေအစီအစဉ်တွေရှိလဲဆိုတာလေးကိုဆရာပထမဆုံးအနေနဲ့ပြောပြပေးပါဦးခင်ဗျာ။ဒီအချိန်ကတော့အချိန်ကအကိုက်ပေါ့လေ။အခုချိန်မှာကဆရာတို့တွေဒီဘက်ကလည်းပညာရေးပြုပြင်ပြောင်းလဲမှုတွေနဲ့ဆရာတို့ဒီ NUG အနေနဲ့တော့တော်လန်ရေးအင်အားစုတွေအနေနဲ့ပညာရေးကိုအခုအချိန်မှာအရှိန်အဟုန်တစ်ခုကိုတိုးပြီးတွားဖို့အတွက်ပြင်ဆင်နေတဲ့အချိန်ပေါ့နော်။ပြင်ဆင်နေတဲ့အချိန်ဆိုတော့ဒါအချိန်ခါကိုက်ဖြစ်တယ်တစ်ဖက်ကလည်းသူတို့ရဲ့အဲဒီအဲခက်ခဲနေတဲ့သူတို့ကိုဘယ်သူမှအတိအမှတ်မပြုတာကိုအတိအမှတ်ပြုဖို့အတွက်စူးစမ်းနေတဲ့အဲဒီရက်ဆက်ကြမ်းကြုတ်မှုတွေကြားထဲကနေပြီးတော့နိုင်ငံတကာကိုအယုတ်ပြခြင်းနေတဲ့တယုတ်ပြခြင်းနေတဲ့အချိန်နဲ့ဒါတိုက်ဆိုင်နေတာပေါ့ဒီမေကွန်နဲ့အဲ့တော့ဒီတော့ကိုဆရာတို့ဒီနေ့တော်လန်ရေးအရာကခုနတောင်းပြောခဲ့သလိုပဲပြည်သူတွေနဲ့ဒီစကားဆနဲ့ဖြစ်နေတဲ့ပွဲပေါ့ပြည်သူတွေနဲ့စကားဆနဲ့ဖြစ်နေတဲ့ပွဲမှာဒီပညာရေးနဲ့ပတ်သက်ရင်ဒီပြည်သူတော်လန်ရေးကနေပြီးတော့ပေးတဲ့ပညာရေးဒီ NUG NUCC နဲ့ဒီတိုင်းရင်သားအဖွဲ့အစည်းတွေကပေးတဲ့ပညာရေးကိုယူမှာလားဒီလိုမျိုးလူတက်အကျန်းဖက်ခုလိုမျိုးကဘာကအတိအမှတ်မပြုပြည်သူကလည်းလက်မခံတဲ့ရက်ဆက်ကြမ်းကြုတ်တဲ့လူသားမဆန်တဲ့သူတွေကနေပေးတဲ့ဒီစစ်အာဏာရှင်ကပေးတဲ့စစ်ကြွန်ပညာရေးကိုယူမှာလားဆိုတာဆရာအခုပြောတဲ့ကိုယ်တိုင်ရှင်မှုနှစ်ခုကိုစဉ်းစားကြည့်ရင်ကိုဘယ်ပညာရေးကိုယူရမယ်ဆိုတာအဖြေပေါ်နေတာပဲဆိုတော့ဒါကြောင့်ဆရာတို့ယုံကြည်တယ်တစ်ဖက်ကဒီလိုမျိုးနိုင်ငံတကာအသိမှတ်မပြုဘူးပြည်သူကလည်းအသိမှတ်မပြုဘူးနောင်အတွက်လည်းအလားအလာမရှိတော့တဲ့ဒီလိုမျိုးစစ်အုပ်စုအကြမ်းဖက်ကပေးတဲ့စစ်ကြွန်ပညာရေးကိုတွားတက်မယ်ဆိုရင်တော့တွားပြီးယူမယ်ဆိုရင်တော့ဒါအနာဂတ်မှာဘာဖြစ်မယ်ဆိုတာမိဘရောကြောင်းသားရောဒါသိဖို့လိုတာပေါ့နော်ဆိုတော့အဲ့ဓာရီအတွေ့တစ်ဖက်ကသူတို့ဘက်ကိုမတက်ချင်းဒီဘက်မှာတက်လို့ရအောင်ပညာကိုယူလို့ရအောင်သင်လို့ရအောင်ဇာတို့တွေဒါတွေပြင်ဆင်နေတယ်ပြင်ဆင်ထားတယ်ပြင်ဆင်ပြီးတွားနေတယ်လို့အရင်ဆုံးပြောလို့ရတယ်အဲ့တော့ဒီဘက်မှာဇာတို့ပြင်ဆင်ထားတာဆိုရင် online ပြင်ထားတာရှိတယ်အခုဆိုရင်
ကျတော့NUG အနေနဲ့ NUG ရဲ့ပညာရေးဝန်ကြီးဌာနအနေနဲ့နောက်သက်ဆိုင်ရာ Federal Unit တွေမကရင်နီဆိုရင်ကရင်နီမှာအခုဆိုရင်အတိုင်းပင်ခံကောင်စီရှိတယ်။ချင်းဆိုရင်ချင်းအတိုင်းပင်ခံကောင်စီရှိတယ်။ကချင်ဆိုရင်ကချင်အတိုင်းပင်ခံကောင်စီရှိတယ်။ကရင်ဆိုရင် KNU မှာပညာရေးအဖွဲ့အစည်းရှိတယ်။အလားတူပဲဒီ TNL တို့ခုနရှမ်းမှာလည်းသူဒေတာနဲ့သူတွေရှိတယ်။အဲ့ဒီဒေတာတွေရဲ့အတိုင်းပင်ခံကောင်စီတွေကအသိအမှတ်ပြုတဲ့ on ground online ပညာရေးတွေခုဆရာတို့အကောင့်ထဲပေါ်နေတယ်ဆိုတော့အဲ့ဒီပညာရေးတွေကိုယူမယ်ဆိုရင်ဘုဘက်ကစကားစရဲ့ပညာရေးကိုထည့်စဉ်းစားစရာကိုမလိုဘူးဆိုတော့အဲ့ဒါမျိုးတွေကိုလည်းအခုဆိုရင်အသိအမှတ်ပြုပြီးတော့အဲ့ဒါနဲ့အခုအဲ့ပညာရေးတွေကိုဆရာတို့တွေတွားနေတယ်ကချင်မှာဆိုရင်သူ့ဆံမိုးပဲတွေသူစစ်ပြီးသူပညာရေးနဲ့သူတွားနေတာပဲအရင်တော့ကချင်မှာကျောင်းသား2,300ကအခုဟာကျောင်းသား2,300မှာမကရှိဆိုတော့အဲ့လိုမျိုးတွေဒါအကြောင်းနေထားတယ်ပြောင်းသွားတယ်နောက်အလားတူပဲကျန်တဲ့အတိုင်းပင်ခံကောင်စီတွေနဲ့အခုဆိုရင်ဆရာတို့ပညာရေးအကောင့်ထဲပုံမှုတွေလုပ်တယ်အလားတူပဲစကိုင်းဆိုရင်စကိုင်းရဲအားလုံးသိတဲ့အတိုင်းပဲသူတို့မီးတွေရှို့တယ်ဒါပေမဲ့မီးရှို့တဲ့ဂျာကနေပြီးတော့ပြည်သူတွေကကိုယ့်ရဲ့စာဝေးနေရေးကိုယ့်ရဲ့ပညာရေးကျမ်းမာရေးကိုကိုစောင့်ရှောက်ပြီးနေကြတယ်ဒါပညာရေးမှာလည်းအားလုံးမြင်တဲ့အတိုင်းပဲဓာတ်ပုံတွေလည်းတက်နေတာသူတို့ပညာရေးစုံကြီးပွဲတော်တွေတောင်လုပ်တယ်ဆိုတော့ဒါကြောင့်လွတ်မြောက်နေတဲ့ဒေသတွေပေါ့နော်တော်တော်များများတကယ်တော့ရွာတွေဟာတကယ်တော့စကားစကားမထိန်းထားနိုင်ပါဘူးစကားစကားသူစစ်ကြောင်းထိုးထုံးလေးပဲနေတာပြီးရင်မရှိတော့ပြီးရင်မရှိတော့အဲ့စစ်ကြောင်းထိုးတာလဲရွာတရာမှာအလုံးစုံထိုးနိုင်ရင်200 200 300ပဲကျန်တဲ့ရွာတွေကလွတ်မြောက်နေတာသူတို့စာရီတင်နေတာပဲဒါတို့နဲ့အခုချိတ်ဆက်ပြီးစာရီတင်နေဆိုတော့အဓိပ္ပာယ်ကအခုလိုမျိုးနေရာ3မျိုးခွဲပြီးတော့ဆရာတို့အခုဆိုပြင်ဆင်နေတယ်ခုနတိုင်းရင်းသားတွေကနေပြီးတော့ထိမ့်ချုပ်ထားတဲ့လွတ်မြောက်ဒေသတွေရဲ့နောက်အခုဆရာတို့ PDF တွေကထိမ့်ချုပ်လာနိုင်တဲ့ထိမ့်ချုပ်ဒေသတွေရဲ့နောက်တစ်ခုကတော့ရန်ကုန်မန္တလေးလိုဇာတို့တွေရဲ့ထိန်းချုပ်မှုအောက်မှာမရှိသေးတဲ့ဒေသတွေဆိုသုံးမျိုးခွဲပြီးတော့အခုပညာသင်ရေးကိုအခုစီစဉ်ဆောင်ရွက်ပေးနေတယ်။အဲ့ဒီတော့ခုနထက်ခဲနေတဲ့ဒေသကတော့အဓိကကတော့ရန်ကုန်မန္တလေးလိုနေပြည်တော်တို့လိုအမျိုးတွေအဲ့ဒီမှာတော့ဇာတို့အခု online education တွေကိုအတိအမှတ်ပြုပြီးတော့သင်ပေးနေတာလည်းကြာပြီအခုလည်းထပ်ပြီးတော့တိုးချဲ့ပြီးသင်ပေးဖို့လည်းစီစဉ်နေတယ်လို့ကျန်နေနေတော့အကြမ်းများအပြင်ဆရာတို့ဒီဘက်ကပြင်ဆင်ထားတာကိုအဲ့လိုမျိုးပြောခြင်းနဲ့အခုတိုက်တိုက်ဆိုင်ဆိုင်ပဲပြီးခဲ့တဲ့၄ရက်ဒီနေ့ပြီးသွားပြီပြီးခဲ့တဲ့၄ရက်၁၀ရက်၁၁ရက်၁၂ရက်၁၃ရက်၄ရက်စတိုင်းအခြေခံပညာရေးညီလာခံဆိုတာဆရာတို့အခုကျင်းပတယ်အဲ့ဒီအခြေခံပညာရေးညီလာခံမှာဒီဆရာတို့ရဲ့တိုင်းရင်းသားပညာရေးအဖွဲ့အစည်းတွေရဲ့ကျောင်းသားကိုစားပြုကျောင်းသားတက်မကကျောင်းသားအဖွဲ့အစည်းကျောင်းသားအစည်းအရုံးတွေရဲ့မိဘကိုစားပြုမိဘတွေရဲ့မိဘတွေကဒီနေနှံ့ခုနတိုင်းရင်းသားဒေသမိဘတွေလည်းပါတယ်နောက်ခုနစကိုင်းမကွေးလို့မိဘတွေလည်းပါတယ်ရန်ကုန်မန္တလေးလို့မိဘတွေလည်းပါပြီမိဘကိုယ်စားလှယ်တွေရဲ့နောက်ဆရာတွေရဲ့ဆရာတက်မကတွေဆရာကိုယ်စားလှယ်တွေနောက်ဒီတိုင်းရင်းသားဒေသကဆရာကိုယ်စားလှယ်တွေပါပြီးတော့ရဲ့နောက်ပြီးတော့ဒီ Federal ပညာရေးစနစ်ကိုကျွမ်းကျင်တဲ့ပုံကိုယ်တွေရဲ့အလုပ်သမားတွေရဲ့ကိုယ်စားလှယ်တွေရဲ့နောက် CDM တွေရဲ့ကိုယ်စားလှယ်တွေ CDM ဆရာတွေ CDM ကျောင်းသားတွေရဲ့ကိုယ်စားလှယ်တွေနောက်မြို့နယ်ပညာရေးဘုတ်တွေဆရာတို့မှာမြို့နယ်ပညာရေးဘုတ်ပေါင်း100 290တခုရှိအဲ့မြို့နယ်ပညာရေးဘုတ်တွေရဲ့နောက်ပြီးတော့ဒီဘကဘုံတော်ကြီးပညာသင်ကျောင်းကကိုယ်စားလှယ်ဆရာတော်တွေပါတယ်နောက်ပြီးကြတော့ဒီ charge တွေကဒီ Christian ဘုရားရှိခိုးကျောင်းတွေ charge တွေကကိုယ်စားလှယ်တွေပါအားလုံးပေါင်းဆရာအဲ့ဖွင့်ပွဲနေ့က690ကျော်တက်တာကိုတွေ့ရတယ်။အဲ့ဒီညီလာခံမှာအခုနောက်ဆုံးမှာသူဆုံးဖြတ်ချက်ချမယ်ဆိုရင် board လုပ်ရတယ်သူတို့ group တွေခွဲပြီး board လုပ်ပြီးတော့အဲ့ဒီလိုနီးအားဖြင့်ဆွေးနွေးဆုံးဖြတ်ပြီးတော့မြန်မာနိုင်ငံရဲ့အနာဂတ်ပညာရေးအတွက်တော်လှန်ရေးအတွက်တရားမျှတမှုအတွက်အမှန်တရားအတွက်ဘယ်လိုမျိုးသွားမယ်ဆိုတာကိုစုပေါင်းပြီးတော့ပါဝင်တဲ့စုပေါင်းဆွေးနွေးတဲ့စုပေါင်းဆုံးဖြတ်တဲ့စုပေါင်းခေါင်းဆောင်မှုနဲ့စုပေါင်းအကောင့်ထည့်ဖို့အတွက်ဇာတို့ပြင်ဆင်နေတယ်ဆရာထင်တယ်အခုတစ်ရက်နှစ်ရက်အတွင်းမှာကြီးညာချက်တွေအဲ့ဒီကနေထွက်လာလိမ့်မယ်ဒါဟာ
ဆရာတို့ရဲ့စောစောလိုဝင်ကြီးရဲ့အာဘော်လည်းမဟုတ်ဘူးဝင်ကြီးဌာနရဲ့အာဘော်လည်းမဟုတ်ဘူးပြည်သူတော်လှန်ရေးကြီးတရက်လုံးရဲ့ပညာရေးနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေနဲ့သွားမယ့်အခန်းကဏ္ဍတွေပါလာလိမ့်မယ်အကောင့်ထည့်ဖော်တာတွေပါလာလိမ့်မယ်အဲ့တော့ဆရာတို့ရဲ့တော်လှန်ရေးပြည်သူတော်လှန်ရေးဖြစ်တဲ့အတွက်အခုလိုပြည်သူအားလုံးပါဝင်တဲ့ညီလာခံကနေဆုံးဖြတ်ချက်တွေကိုပြည်သူအားလုံးကအကောင့်ထည့်ဖော်ပြီးတော့ပြည်သူပညာရေးဆရာပေါ်ပေါက်လာမယ်လို့ယုံကြည်တယ်။ဘိုးဘက်ကစစ်ကြွန်ပညာရေးဟာပြည်သူပညာရေးကိုဘယ်လိုနည်းနဲ့မှအန်တုနိုင်စရာရှင်ပြိုင်နိုင်စရာအကြောင်းကိုမရှိဘူးလို့ဆရာမြင်ပါတယ်။ဟုတ်ကဲ့ဆရာ။အင်မတန်ကောင်းတဲ့သတင်းကောင်းတွေကိုအခုချိန်မှာအခုချိန်ကစပြီးတော့နောက်ပိုင်းနာဂတ်နေ့ရက်တွေမှာကြားရတော့မယ်လို့ကျွန်တော်ယုံကြည်ပါတယ်မျှော်လင့်ပါတယ်ဆရာ။အဲ့တော့မိဘတွေအနေနဲ့ရောကျောင်းသူကျောင်းသားတွေအနေနဲ့ပေါ့နော်ဆရာအခုတော့လွတ်မြောက်နေမြေတွေမှာရှိတဲ့ကျောင်းသူကျောင်းသားတွေကတော့ပညာသင်ဖို့အတွက်ကိုဟိုသူတို့မှာလမ်းကြောင်းတွေအများကြီးရှိလာနိုင်နေဆိုပေမဲ့မြို့ပြတွေမှာကြာတော့လမ်းကြောင်းတွေကအနေချင်းတော့ခက်ခဲနေဦးမယ်လို့ထင်ပါတယ်ဆရာအဲ့အတွက်ဟိုသူတို့တွေကိုကျွန်တော်တို့ဘယ်လိုမျိုးဟိုဆရာတို့ဒီပညာရေးဌာနအနေနဲ့ဘယ်လိုမျိုးဟိုသူတို့တွေကိုလမ်းကြောင်းပေးနိုင်မလဲသူတို့တွေကိုဘယ်လိုမျိုးအစီအစဉ်တွေရှိလဲဆိုတာလေးကိုဆရာပြောပြပေးလို့ရတာဟုတ်တယ်ဆရာလည်းအဲ့ဒါတွေအများအမ်းကျွန်တော်တို့လည်းစဉ်းစားတာပေါ့နော်ဆရာလည်းစဉ်းစားတာဘာဖြစ်လို့လဲဆိုတော့အခုလိုလွတ်မြောက်ဒေတာနဲ့ခုနကတိုင်းရင်းသားဒေတာတွေခုနကစကိုင်းတို့မကွေးတို့လိုဟာမျိုးမှာဘာမှစဉ်းစားနေရမရှိဘူးဒါဒေါ်လာရေးနဲ့လည်းအတူတူပါပြီးဒေါ်လာရေးကသွားတဲ့ပညာရေးကိုသင်ကြားနေရတာသူတို့အတွက်ဒါပြဿနာမရှိဘူးစဉ်းပြေတယ်ဒါပေမဲ့ရန်ကုန်မန္တလေးလိုနေရာမျိုးမှာခက်ခဲတွေရှိမှသိကြတယ်အခက်ခဲတွေရှိမှသိကြတယ်နောက်တစ်ခုကတော့ဒီမှာလည်းမိဘတွေမှာလည်းဖိအားတွေရှိမှာပဲအကြောင်းသားတွေမှာလည်းဖိအားတွေရှိမယ်ဆိုတာဆရာယုံကြည်တယ်ပြီးတာတယ်ဒါပေမဲ့ဒါအလုံးစဉ်းစားရမယ့်အချိန်ပဲဒီအချိန်မှာစောစောကဆရာပြောသလိုပဲဒီလိုမျိုးလူမဆန်တဲ့လူတွေကပေးတဲ့အခုလိုမျိုးပေါ့နော်လူတွေအများကြီးကိုတတ်တယ်အကြောင်းသားတွေလည်းတေးတာပဲအကြောင်းသားတွေအများကြီးကိုတတ်ထားတယ်နောက်လူမမယ်ရွယ်တွေတောင်တတ်ထားတယ်အခုလိုမျိုးပေါ့နော် crime ဒီwar crime ကျူးလွန်နေတဲ့သူတွေရဲ့ပညာရေးကိုဘယ်ဟုလက်မခံဘူးဆိုတာဆရာတို့ကြေညာထားပြီးသားပြည်သူတွေရဲ့ပြည်သူဒေါ်လာရေးအနေနဲ့ NUG အနေနဲ့ကြေညာပြီးသားအဲ့တော့သူတို့အဲ့ဘက်မှာသွားတက်သမျှအတန်းနေ certificate တွေဘွဲ့တွေတခုမှအတိမပြုမှာမဟုတ်အတိမပြုမှာမဟုတ်ဘူးဆိုတာကြေညာထားပြီးသားဖြစ်တဲ့အတွက်အဲ့မှာဒီဒေါ်လာရေးကိုဘယ်သူနိုင်မလဲဆိုတာသူတို့စဉ်းစားနေမှာပေါ့ဒီဒေါ်လာရေးကိုဘယ်သူနိုင်မလဲဆိုတာစဉ်းစားပြီးတော့သူတို့တွားနိုင်မယ်လို့တော့ဆရာမြင်တယ်။တကယ်တော့ဒီဒေါ်လာရေးဘယ်လိုနိုင်မလဲဆိုတာအားလုံးအသိကြီးပဲ။ဒီဒေါ်လာရေးကဘယ်အချိန်မှပြီးမယ်မှန်းတာမသိတာ။ဒီဒေါ်လာရေးကပြည်သူနိုင်မှသိကြတယ်။ဘယ်လိုနည်းနဲ့မှစောစောကပြောတဲ့ဒီလိုမျိုးလူမဆန်တဲ့စောစော crime against humanity တွေ war crime တွေကျူးလွန်နေတဲ့အဲဒီလိုမျိုးဟိုစစ်တပ်ကဘယ်လိုနည်းနဲ့မှမြန်မာပြည်ကိုရှေ့လျှောက်အုပ်ဆိုးစရာအကြောင်းမို့မရှိအဲ့တော့အဲ့ဒီစစ်တပ်ကအုပ်စိုးစရာအကြောင်းမရှိတဲ့စစ်တပ်ကပညာရေးကိုသွားတင်ပြီးတော့ပြည်သူကိုစန့်ကျင်မလားစောစောကလိုအသက်ပေးသွားတဲ့လူငယ်တွေအသက်ပေးရတဲ့လူတွေကိုစန့်ကျင်ပြီးတော့အဲ့ဒီပညာရေးကိုသွားယူမလားယူသင့်သလားဆိုတာမိဘတွေရောကျောင်းသားတွေရောဒါနံပါတ်1ကဒါစဉ်းစားဖို့လိုတယ်တကယ်လို့ဒီတော်လန်ရေးပြီးသွားခဲ့ရင်သူတို့ဘယ်လိုမျက်နှာမျိုးနဲ့ဘယ်လိုနေမလဲဆိုတာလည်းသူတို့စဉ်းစားဖို့ဒါနံပါတ်1နံပါတ်2ကတော့ဒီဟာကတကယ်တော့ဆရာတို့ကအခုအသက်အရွယ်အလိုက်ပညာရေးကိုဆရာတို့တွားဖို့ဒါလုပ်နေတယ်ပြင်ဆင်နေတယ်အခုဆိုရင်အဲ့ဒီအတိုင်းဒီအသက်အရွယ်ဘယ်အသက်အရွယ်လဲဘာမှတစ်နှစ်မှရှိသင့်တယ်နှစ်နှစ်မှရှိသင့်တယ်ငါးနှစ်အရွယ်ကလေးမှရှိသင့်တယ်ဆယ်နှစ်အရွယ်ကလေးမှရှိသင့်တယ်သူ့ရဲ့ skill နဲ့ competency ဆိုတာ UNESCO ကနေသတ်မှတ်ထားပြီးသားတွေရှိအဲ့ဒါတွေနဲ့အညီဆရာတို့ကအခု competency တွေရှိတဲ့ scale တွေပေါ့နော်ရှိတဲ့စွမ်းရည်တွေပေါ့သူအသက်ရွယ်လိုက်စွမ်းရည်တွေကိုဆရာအခုကြေညာထားတယ်အခုအဲ့အကြောင်းလဲမြို့နယ်ပညာရေးဘုတ်တွေအဲ့ဒီအရာတွေနဲ့အညီအဲဒီကလေးတွေကိုစမ်းစစ်မှုတွေလုပ်ပေးတယ်အတန်းတင်တာတော့မလုပ်ဘူးအတန်းတင်တာမလုပ်ပါခြင်းအကြောင်းရင်းကစောစောကဒေါ်လာရေးရှိနေတော့တကယ်တော့ဒေါ်လာရေးထဲမှာရှိနေတဲ့သူတွေ ਨੇ equity ပေါ့မညီမျှမှုတွေဖြစ်မှာဆိုလို့ဆိုပြီးတော့အခုတိုင်းတော့စတင်ပေးနေတယ်ဒါပေမဲ့စမ်းစစ်မှုလုပ်ပေးသတ်စမှုလုပ်ပြီးတော့မှသူ14နှစ်အရွယ်မှာရှိရတာပြည့်စုံပြီဆိုရင်သူ15နှစ်စာကိုတင်တယ်ပေါ့15နှစ်စာပြည့်စုံသွားပြီဆို16နှစ်စာကိုတင်တယ်ဆိုတော့အဲ့ဒီလိုပညာရေးကိုအခုတင်ပေးနေတင်ပေးနေပြီးတော့အဲ့ဒီလိုဟာမျိုးကိုအခု online ကလည်းတင်လို့ရတယ်
အခုဆိုရင် online ကျောင်းတွေအများကြီးပေါ်လာတယ်။ online ကျောင်းတွေအများကြီးပေါ်လာပြီးအဲ့ကျောင်းတွေကိုဆရာတို့ NUG အနေနဲ့ကဟာဟိုခုနစီစစ်တဲ့ခုနအဖွဲ့တွေနဲ့စီစစ်ပြီးအားလုံးလည်းအတိအမှတ်ပြုပေးနေတယ်။တိုင်းရင်းသားဒေသမှာဆိုရင်တိုင်းရင်းသားဒေသပညာရေးအဖွဲ့တွေကနေပြီးတော့ဒါဟိုအတိအမှတ်ပြုပေးနေတယ်။ဆိုတော့အဲ့ဒီလူမျိုးနဲ့တကယ်တော့ရန်ကုန်မန္တလေးဆိုရင်အဲ့ဒီကျောင်းသားတွေဟာစောစောကကိုယ်အသက်အရွယ်လိုက်ကိုရမယ့်ပညာရေးကိုသင်ယူဖို့ပဲအရေးကြီးတယ်။တော်တော်ကဟိုဘက်ကစကစအကြောင်းကိုတော့တက်ဆရာမလို့ကိုသင်ယူနေရပြီစောစောအွန်လိုင်းနဲ့သင်လို့လည်းရတယ်။ဒါမှမဟုတ်မိမိပါမိသူတကယ်တော့ပညာရေးဆိုတာဒီအချိန်မှာဆရာအရင်လည်းပြောဘူးတဲ့ဒီတယ်လီဖုန်းတစ်လုံးနဲ့မှာအားလုံးရှိနော်တကယ်တမ်းတော့အားလုံးရှိပြီသားနော်သူအသက်အရွယ်မှာ14နှစ်အရွယ်ကလေးများတည်တည်နေဟာဆိုရင်အဲရိုက်ထိတ်လိုက်အဲ့ဒီမှာအားလုံးပေါ်လာတယ်ဆိုတော့အလုံးကရှိပြီးသားအလားတူပဲဆရာလည်းအရင်ပြောတယ်ဒီတပည့်စည်းလဲတာနေပြီးဒုံမြန်ပြစ်တဲ့ဒီတယ်လီဖုန်းထဲမှာရှိနော်အဲ့ဒါကြောင့်တကယ်တမ်းကျတော့ခစ်ကသင်ကြားတဲ့ခစ်မဟုတ်ဘူးသင်ယူတဲ့ခစ်ဖြစ်သွား teaching ကအရေးမကြီးဘူး learning ကအရေးကြီးတာပေါ့နော်အဲ့ကြောင့်လဲဆရာတို့အခု NUG ကဟို website မှာတင်ပေးထားတဲ့ဒီလိုမျိုး online မှာတင်ပေးထားတဲ့ဟာတွေကသူ့အသက်အရွယ်လိုက်သင်ယူနိုင်အောင်ဆရာတို့ပေးထားတဲ့video file နေသင်ယူမှု lesson နေပေါ့နော်သင်ခန်းစာတွေကိုပေးတာသင်ကြားမှုတွေအဓိကမဟုတ်ဒါပေမဲ့ facilitate လုပ်ပေးတဲ့လူတွေ ਨੇ သွားရမှာပေါ့နော်ဟိုတကယ်တော့ခစ်က teacher တွေအများကြီး ਨੇ သွားရတာမဟုတ်တကယ်တော့သင်ယူမှုကို facilitate ဆိုကူညီပေးတာဆရာတွေကကူညီပေးတယ်ကျောင်းသားကသင်ယူတယ်အဲ့ဒီလိုမျိုးတက်မြောက်သွားရင်အဲ့ဒီလူဟာသူကတကယ်တော့သူတသက်သူကသင်ယူသူဖြစ်သွားတယ်ဆိုရင် learner ဖြစ်သွားတယ်ဆိုရင် life long learner လို့ခေါ်တယ်အဲ့ဒါဆိုရင်သူကဘယ်တော့မှသူကပညာမဆုံးရှုံးတော့အများအားပညာတတ်နေတဲ့လူပဲဖြစ်မှာပေါ့နော်အခါတော့ဒါသူ theory တွေပေါ့အဲ့လိုပုံစံမျိုးနဲ့အခုပညာရေးကိုပြင်ဆင်ပေးထားတယ်အဲ့တော့ခုနက data တွေဆိုရင် online ဒီ education ကိုယူလို့ရတယ်နောက်ကြတော့ on ground မှာလည်းတကယ်တော့လေဟိုဒါအားလုံးသိတဲ့အတိုင်းပဲတကယ်ခက်ခဲတယ်ဒါပေမဲ့underground education นี่အများကြီးရှိတယ်เนาะ underground education นี่လည်းအများကြီးရှိတယ်နောက်တစ်ခုကအဲဒီကိုယ့်ဟာကိုစမ်းစစ်ပြီးတော့လေကိုယ့်ဟာကိုဒါကိုတက်သွားလို့လည်းရတယ်ပေါ့เนาะနောက်ဆရာတို့ကတော်လန်ရေးပြီးရင်ဘာလုပ်မှာလဲဆိုတာကိုဆရာတို့ကြိုပြောထားတယ်တော်လန်ရေးပြီးရင်ဘာလုပ်မှာလဲဆိုတော့တော်လန်ရေးကဆရာတို့ခမန်းကြီးကတော့တော်လန်ရေးကတစ်နှစ်လောက်6လတစ်နှစ်လောက်တော့ကြာအောင်မဲ့သဘောရှိတယ်အဲ့ဒီကြာရင်ဆရာတို့ဘာလုပ်မှာလဲဆိုရင်မ14နှစ်ရှိတဲ့ကလေးတွေဆိုရင်14နှစ်ရှိတဲ့ကလေးတွေခေါ်လိုက်မယ်အားလုံးပြီးရင်သူတို့ကိုစမ်းစစ်ကြည့်လိုက်မယ်သူတို့စမ်းစစ်ကြည့်လိုက်လို့အဲ့ဒီမှာအည်အသွေးလိုအပ်တဲ့ကလေးဆိုရင်73နှစ်အတန်းကိုချလိုက်မှာမဟုတ်ဘူး14နှစ်အတန်းမှာပဲသူလိုတာကိုဖြည့်တင်ပေးလိုက်အဲ့ဒီလိုမျိုးနဲ့ဒါကဆရာတို့မှလောက်တာမဟုတ်ဘူးအားလုံးအခုအမေရိကတို့ဩစတြေးလျတို့အခုစင်ကာပူတို့နိုင်ငံများကိုကျောင်းသွားတဲ့လူတွေဆိုရင်အဲ့ကလေးအသက်နဲ့အင်္ဂလန်ဆိုအတူတူပဲမြန်မာပြည်မှာဘာပဲသင်ခဲ့သင်ခဲ့သူကအဲ့ကလေးက12နှစ်ဆို12နှစ်တန်းမှာအင်္ဂလန်ကအကြောင်းအထားလိုက်တာပဲထားလိုက်ပြီးအဲ့ကလေးကိုလိုအပ်ချက်ကိုဆရာတွေကဝိုင်းဖြည့်ပြီးသင်ပေးလိုက်တော့အဲ့ကလေးက6လတစ်နှစ်လောက်နေတော့ကျန်တဲ့ကလေးတွေနဲ့အတူတူအဲ့ဒီတန်းထဲမှာလိုက်တက်တာဆိုတော့အဲ့ဒါမျိုးပေါ့အသက်အရွယ်အလိုက်ပညာရေးကိုဆရာတို့ပြန်သွားပါဆိုတော့ဆရာတို့ဒီဘာဖြစ်လို့လဲဆိုဆရာတို့မှ2နှစ်တရားပြစမသင်ခဲ့ရဘူးဆိုတော့တကယ်လို့ဒီပြန်ပြီးတော့ပညာရေးကိုပြန်ပြီးတော့အကောင့်ထဲပေါ်တဲ့နေရာမှာအတန်းသင်ပညာရေးကိုပြန်သွားဖို့အတွက်ကအဲ့ဒီလိုမျိုးအသက်အရွယ်အလိုက်ပညာရေးကိုအခြေခံပြီးဆရာတို့သွားဖို့စီစဉ်ထားတယ်လို့ဆရာအနေနဲ့ဒါမိဘတွေကိုပြောချင်တယ်ဒါကြောင့်ခုနကဒေသလူတွေကလည်းခုအသက်အရွယ်နဲ့လိုက်တဲ့ပညာရေးတွေကိုလေ့လာထားတယ်သင်ယူထားတယ်ဆိုရင်လုံလောက်တယ်သင်ယူတဲ့နည်းတွေကတော့ကျောင်းအနေနဲ့သင်တာတွေလည်းရှိမယ်ခုနကပြောလို့ပဲ on ground online နဲ့သင်လို့ရတယ်။နောက်ခုနကလိုပဲကိုယ့်ဘာကို download လုပ်ပြီးလေ့လာလို့လည်းရတယ်။အဖေအမေမိဘဒါမှမဟုတ်ဆရာ guide အဲ့ဒါတွေနဲ့သင်ယူလို့လည်းရတယ်လို့ဆရာကတော့အကြံပြုအပြင်ပြောခြင်းတယ်။ဒါပေမဲ့ခက်ခဲတဲ့လူတွေရှိမှာပေါ့ဥပမာအားဖြင့်ဆရာတို့ဥပမာလှိုင်းသားရလို့နေရာမျိုးကကလေးတွေကိုဘယ်လိုပညာပေးမလဲ။နော်အဲ့ဒီလိုဟာမျိုးတွေအတွက်လည်းပဲဆရာတို့စီစဉ်ပြီးစဉ်းစားပြီးဆောင်ရွက်နေတယ်လို့ဆရာအနေနဲ့အကြံဉာဏ်အပြင်ဖြည့်ခြင်းနဲ့တချို့ဟာတွေဒီမှာ detail ဖြည့်ရင်ဘိုးဘက်ကလူမဆန်တဲ့လူတွေကဒါကိုလာဖြတ်အောင်မှာဆိုတော့အဲ့ဒီလိုမျိုးကြောင့်အဲ့တော့ဒါတွေကိုဆရာတို့အဲ့လိုစဉ်းစားပြီးစီစဉ်နေပါတယ်လို့အကြံဉာဏ်အပြင်ဆရာဖြည့်မယ်အ
ညာနဲ့ပတ်သက်ပြီးတော့တော်တော်များများကိုစောစောကညီလာခံကနေပြီးတော့ဒီဆရာတို့သတင်းစာရှင်းလင်းပွဲလုပ်ဖို့လှုပ်ထားတယ်အဲ့ဒီရှင်းလင်းပွဲမှာလည်းအများကြီးပြောသွားပါလိမ့်မယ်လို့ဆရာအနေနဲ့ဒုတိယမိကုံးအဖြေတာဟုတ်ကဲ့ဆရာအဲ့တော့ဆရာအခုဖြေထဲမှာဆိုရင်ဒါမြေပြင်ပညာရေးမှာရောအွန်လိုင်းပညာရေးမှာရောမခုလုံးကိုဒီအခုချိန်မှာဟိုဒီလွမြောက်နေမယ်ရတော့ပြန်လည်တက်သွင်းမှုစူးစမ်းနိုင်တာလွယ်လွယ်ကူပေမဲ့ဒီမြို့ပြတွေမှာတော့ခက်ခဲမှုတွေရှိမှာပေါ့နော်ဆရာအဲ့တော့ဒါမဲ့အခုလိုစီစဉ်နေအများကြီးရှိတာလဲဆိုတော့ညီမပြည်သူတွေအနေနဲ့အဲဒီအခြေအနေကိုပြန်လည်ပြီးတော့မှနေတဲ့ခြေရာကောက်နေဖို့လိုမယ်လို့တော့ထင်ပါတယ်နော်ဆရာအဲ့တော့ကျွန်တော်တို့ကဟိုအဲ့တော့အဲ့ဒီအခြေအနေမှာဒီចောင်းသူចောင်းသားတွေအနေနဲ့ပေါ့နော်အခုအတန်းအနေနဲ့မဟုတ်တော့ဘူးနဲ့အသက်အရွယ်လိုက်ဆိုရင်သူတို့ကိုအဲ့ဒီအသက်အရွယ်လိုက်မှာဆောင်ဝဲစီစစ်တာတွေလည်းရှိမှာပေါ့နော်ဆရာအဲ့အရာတွေကိုကြတော့ဒီကျွန်တော်တို့ဒီတော်လိုင်းပြီးသွားတဲ့အချိန်မှာဘယ်လိုမျိုးတွေလှုပ်ပြီးတော့ဘယ်လိုမျိုးစီစဉ်နေနဲ့ဆက်သွားမယ်တော့ဆရာပြောလို့ရတာဗျဒီမှာအခုလောလောဆယ်အနေထားမှာလည်းပဲဆရာတို့စီစဉ်နေတာတွေရှိတယ်အဲ့ဒါကတော့သူ့အသက်အရွယ်လိုက်ဥပမာ14နှစ်ကျောင်းသားဆိုရင်စောစောဆရာဥပမာပေးတော့14နှစ်ကျောင်းသားဆိုရင်ဒီ online နဲ့14နှစ်သူတို့ assessment လုပ်တဲ့ပုံစံတွေရှိတယ်ဟိုစမ်းစစ်တာတွေရှိတယ်ကတော့အတန်းတင်တာပဲ။အဲဆန်းစစ်တဲ့ဟာကိုကိုယ့်အကူတရားကိုကြည်ကြည့်လိုက်တာနဲ့ကိုယ့်အကူအဲ့ဒါလေးကိုဝင်ပြီးတော့လေ့လာကြည့်လိုက်တာနဲ့ဒါကငါသိတယ်ဒါမသိဘူးဒါသိဖို့လိုသေးတယ်ဆိုတာတွေကိုကိုယ့်အကူဆန်းစစ်လို့လည်းရတယ်။မိဘကဆန်းစစ်ပေးလို့လည်းရတယ်။ဘီကနေပြီးတော့ခုနအကူတွေညီတွေကဆန်းစစ်ပေးလို့လည်းရတယ်။ဆရာတွေကဆန်းစစ်ပေးလို့လည်းရတယ်။အဲ့ဒါမျိုးတွေလည်းဆန်းစစ်ပေးလို့ရတယ်ဟာရှိတယ်။ဒါအခုလောက်ပါ။တော့ကြတော့ဆရာတို့အခုပြင်ဆင်နေတာတခုရှိတယ်။အခြေခံပညာပြီးဆုံးကြောင်ဒါကတော့အခုဒီညီလာခံမှာဒါဆုံးဖြတ်လိမ့်မယ်။ညီလာခံမှာဆုံးဖြတ်မယ်အခေါ်ဝေါ်ဝါစဒါဒီမှာမဟုတ်တော့အရင်တုန်းကအဲဆရာတို့တက္ကသိုလ်ဝင်ဆံမှုပွဲဆိုတဲ့ဟာမျိုးမရှိတော့တက္ကသိုလ်ဝင်ဆံမှုပွဲဆိုရင်ရှိမှာမဟုတ်တက္ကသိုလ်ဝင်ဆံမှုပွဲဟိုလောက်တာကမြန်မာပြည်တစ်ခုပဲလောက်တာဒါဒေါင်းလဲတည်မယ်နော်နိုင်ငံတကာမှာအဲ့လိုမျိုးမလုပ်ဘူးဟို GCSE တို့ဘာတို့သူ scoring နေရတာအဲ့ scoring နေရပြီးတော့အဲ့ scoring နေနဲ့တက္ကသိုလ်ဝင်ရင်တက္ကသိုလ်တသက်လျှောက်ရတယ်တက္ကသိုလ်ကသူ့အတူ interview တွေ essay တွေတို့အရင်တက္ကသိုလ်ကဆံမွေးတွေစစ်ပြီးတော့မှလက်ခံတာဟိုကျွန်တော်တို့တို့မြန်မာနိုင်ငံလိုအဲ့ဒီရတဲ့အမှတ်နဲ့လာဆိုပြီးတော့တက္ကသိုလ်ဝင်ဝင်ပေးတဲ့အတိုင်းကြီးကဘာမှမပေတိုင်းကြီးမှာမရှိနော်အဲ့စနစ်ကအဲ့တော့တကယ်တမ်းကျတော့အဲ့တက္ကသိုလ်ဝင်ဖြည့်ပြီးရင်ရတဲ့အမှတ်ကအတူတည်းတသက်လုံးစာအဆုံးဖြတ်ချက်အဲ့ဒုတိုင်းကြီးရဲ့ဒုတိုင်းကြီးရဲ့ပညာရေးရဲ့ဆိုးရတဲ့အချက်တစ်ချက်ကအဲ့ဒါအဲ့ဒီလူငယ်တယောက်ကိုရဲ့ဘဝကိုအဲ့နေရာမှာအကုန်လုံးအဆုံးသတ်ပလိုက်အဲ့ဓာရီကရှေ့လျှောက်တယ်လို့ပညာရေးနဲ့သွားလို့မရနောက်တစ်ခုကတော့အဲ့ဒီမှာလည်းပဲသူအခုကဆရာတို့စီစဉ်နေတယ်ဒါဆရာမဆုံးဖြတ်ရသေးဘူးเนาะဆရာကဒါတို့ကဆရာတို့ကခုနညီလာခံမှာတင်ထားတာပဲရှင်ညီလာခံမှာသူတို့ဆွေးနွေးပြီးအဖြေဘလို့ထွက်တယ်ဆရာလည်းမသိသေးဘူးဒီနေ့ညနေသူတို့အားလုံးပြီးပြင်တော့လက်ပြန်တစ်ဘက်ကတော့ထွက်လာတယ်ဒီဟာကိုခေါ်ဝါအစတက္ကသိုလ်ဝန်ထမ်းလို့တော့မခေါ်တာသေးတာပါပဲနော်အဲ့ဒါအခြေခံပညာပြီးဆုံးကြောင်ဖြစ်မယ်ဒါမှမဟုတ်ခုနလို GCSE တို့ဘာလို့လို့ပဲ scoring နဲ့ထွက်မယ်သူကအောင်တယ်ရှုံးတယ်လို့မကြည့်ဘူးသူရတဲ့အမှတ်ပဲရှိမယ်အမှတ်ကလည်း ABCD ပေါ့လေ plus minus အဲ့လိုတွေနဲ့ထွက်မှာ scoring နဲ့ထွက်ပြီးတော့သူအဲ့ဒီ scoring ကိုကြိုက်ရင်အဲ့ဒီအတိုင်းပဲနေသူကသူ somewhere ကိုနောက်တစ်ခါထပ်မပြေလဲရတယ်သူအဲ့ဒီ scoring ကိုယူသွားပြီးသူဒါနဲ့အလုံးလုံးလို့ရမယ်ကြောင်းသွားတက်လို့ရမယ်တဲ့မွေးပညာကိုတင်လို့ရဒါအပြင် तू ကတော့ဟိုအင်တာဗျူးလဲလုပ်အောင်မှာပေါ့ तू ခုန essay လဲရေးခိုင်းအောင်မှာပေါ့ဒါမှမဟုတ် तू ကို तू အတွေ့အကြုံတွေကိုမေးမှာပေါ့အဲ့လိုမျိုးနဲ့တက္ကသိုလ်ဝင်ခွင့်ရသွားပဲဒါမှမဟုတ် तू ကမကြိုက်သေးဘူးဆိုရင်ထပ်ပြီးဖြည့်ပြီး scoring တွေကို तू ယူနေလို့ရအဲ့ဒါတော့မှပဲဆရာတို့စဉ်းစားထားတာအခု3လအတွင်းမှာဒီဘာ5ဘာသာဖြည့်ရမယ်ဆိုရင်ပထမ2ဘာသာဖြည့်နောက်မဖြည့်ခြင်းသေးဘူးခဏစောင့်ပြီးနောက်ထပ်2လလောက်နေမှနောက်တစ်ဘာသာဖြည့်အဲ့လိုလည်းရမယ်အဲ့လိုမျိုးနဲ့ तू ဒီပြီးတော့မှကျွန်တော်ကြိုက်ပြီ discoring ကိုကြိုက်ပြီဆိုတော့ तू မကြိုက်သေးရင်အဲ့ဘာသာထပ်ဖြည့်အဲ့လိုပုံစံမျိုးနဲ့တစ်နှစ်ကို2ချိန်3ချိန် attempt လုပ်နိုင်အောင်ဆရာတို့စီစဉ်ထားမယ်အတူတူပါပဲဟိုတခြားတိုင်းပြည်တွေမှာလည်းလိုပဲလို့ဆိုအဲ့လိုမျိုးဆိုရင်နံပါတ်1စံမွေးကြရတယ်စေတန်းစံမွေးပဲမအောင်လို့ဘာဖြစ်တယ်ဆိုတာမရှိတော့ဘူးနောက်တစ်ခုကကိုရဲ့အခြေအနေကတော့ဒီအချိန်မှာကိုဖျားတာတော့ကိုအခြေအနေကမပေးတဲ့အခါကျတော့အဲ့အမှတ်ကမတ်လ15ရက်နေ့မှာမှဖြေရတာလေအဲ့ဒီဟာမဟုတ်ရင်မဖြေလို့မရဘူးဆိုတာမရှိတော့ဘူးနော်ကိုကျမ်းမာရေးကောင်းတယ်ကိုအစင်းသင်းဖြစ်တယ် fit ဖြစ်တဲ့အချိန်မှာဝင်ဖြေရင်ရမယ်အမှတ်ကမတူနိုင်ဘူးမလားဆိုတော့မတူနိုင်ဘူးလေဟုတ်တယ်မလား
အဲ့တော့အဲ့ဒါနေပေါ်မူတည်ပြီးလူတယောက်ရဲ့လူငယ်တယောက်ရဲ့ဘဝကိုဒီလိုမျိုးအချိန်ပိုင်းနဲ့ဆုံးဖြတ်တဲ့ဟာတွေဖြည့်ဆောင်မရှိအောင်လို့ဒါတို့အခုတီထွင်ထားတဲ့ထောက်အဲ့ဒီဟာမျိုးကိုအခုလုပ်နေတယ်ဒါတွေကိုပညာရှင်တွေနဲ့နိုင်ငံတကာရဲ့အကူအညီတွေနဲ့ဆရာတို့အဲ့ဒါကိုစီစဉ်နေတယ်ဒါဟာအခြေခံဥပမာအခုချိန်မှာတော့ဆရာခေါ်တာအခြေခံပညာပြီးဆုံးကြောင်းစမ်းစစ်ခြင်းပေါ့စမ်းမွေးပွဲပေါ့စမ်းစစ်ခြင်းအဲ့ရနေစမ်းစစ်ခြင်းရနေပြီသူနဲ့ပတ်သက်တဲ့scoring နဲ့အမှတ်တွေထွက်လာမယ်အောင်ရှုံးလို့မရှိဘူးပေါ့နော်အဲ့ဒါမျိုးကို online on ground ဖြေလို့ရအောင်ခုဆရာတို့စီစဉ်နေတယ်ဒါတွေကလည်းနိုင်ငံတကာမှာလည်းရှိပြီးသားပဲဟိုအခုရှိနေတဲ့ TOEFL တို့ဘာလို့ပဲလीနော်အဲ့ဒါတွေကဘယ်လိုဖြေလဲ online ပဲဖြေတာပဲနော် online ပဲဖြေတာဆိုတော့အဲ့လိုမျိုးဖြေလို့ရအောင်ဆရာတို့အခုစီစဉ်နေတယ်လို့ဆရာဒါကဟိုမိဘတွေကိုအထူးသဖြင့်ပညာရေးပြည်ပြင်ပြောင်းလဲမှုနဲ့ပတ်သက်ပြီးတော့လည်းဒါကိုပြောချင်တာအဲ့တော့တိုင်းရင်းသားဒေသတွေနဲ့ပတ်သက်ရင်ဟိုအရင်တုန်းကတိုင်းရင်းသားပညာရေးတွေကိုဒီပြည်မကအစိုးရတွေကအတိအမှတ်မပြုခဲ့တာတွေအများကြီးရှိအခုအချိန်မှာသူတို့နဲ့ကိုယ်နဲ့အတူတူပဲအတိအမှတ်ပြုပြီးအတူတူသွားရမယ့်အချိန်ရောက်ပြီအတူတူလည်းသွားနေပြီဆရာတို့အခုဆိုဒါကြောင့်ဟိုအရင်တုန်းကလို့ခွဲကြတာတွေဟိုလိုအဆင့်အတန်းနေပါတွေဘာမှမရှိတော့ဘူးအားလုံးကမိသားစုတစ်ခုတည်းညီအကိုမောင်နှမတွေတဲ့အိမ်ထဲမှာအတူတူနေကြတဲ့သူတွေအတူတူပညာရေးပဲဖြစ်ရမှာပေါ့နော်ဆိုတော့အဲ့အရာတွေကအစားဆရာတို့အခုပြုပြင်ပြောင်းလဲမှုတွေလုပ်နေပါတယ်လို့ဒါခုကနတောင်းမေးတဲ့အဲဒီလိုဟာမျိုးကိုဘယ်လိုမျိုးဖြစ်မလဲအတန်းနေပါတယ်နဲ့ပတ်သက်တဲ့ဟာပေါ့နော်ဆိုတော့ဒီတက်ကတူပညာရေးနဲ့ပတ်သက်တာတွေအဲ့လိုပြုပြင်ပြောင်းလဲဖို့လုပ်နေတယ်လို့ဆရာအနေနဲ့ပြောနေတယ်အပြင်ဆရာတခုအခုလောလောဆယ်မှာအားလုံးလဲသဘောတူပြီးတော့စဉ်းစားနေပြီးတော့စီစဉ်နေကြတာကတက်မွေးပညာတကယ်အရေးကြီးဆုံးကတက်မွေးပညာနော်ဒေါင်းတော့ဘာနဲ့ပွဲရလဲမသိဘူးတကယ်တော့လေဆရာတို့တွေဆရာတို့တွေကပွဲရတာနဲ့ဆရာတို့အသက်မွေးတာနေနဲ့တူကြမတူတာလေဟုတ်တော့မလားမတူလေမတူအဲ့တော့တကယ်တမ်းကျတော့ဆရာတို့တွေထူးချွန်တဲ့ကိုဝါသနာပါတဲ့ကိုကြိုက်တာကိုတကယ်လို့ဒါအဲ့ဒီခုနဟို14 5နှစ်ခနေရတာလုတ်ခွင့်ရရင်တကယ်ကိုထူးချွန်ပြောင်မြောက်တဲ့သူတွေဖြစ်မှာပဲနောက်အခုလဲနာမည်ကြီးနေတဲ့သူတွေကဘွဲမရတဲ့လူတွေအများကြီးနော်ဟုတ်တယ်မလားဘီလ်ဂိတ်တို့ဟုတ်လားနောက်ပြီးတော့ဟိုဒီအီလွန်မတ်စ်ကွန်ပျူတာအဲဒီထွေးတဲ့သူတွေအဲဘွဲမှာမရတာနော်အဲ့ဒါအရေးမကြီးဘူးဒါကြောင့်အသက်မွေးတဲ့ပညာတွေကိုသင်ကြားဖို့အရေးကြီးလို့အဲ့ဒါကြောင့်ဆရာတို့တွေဟာအခုအသက်အရွယ်ငယ်ငယ်အခုဆရာတို့ပညာရေးကိုပြန်သွားအခုလည်းအတူတူပါပဲအခုသွားတဲ့အချိန်မှာသူတို့ရဲ့တက်မွေးပညာကိုဦးစားပေးတဲ့ပညာရေးတွေပေးရမှာမှဆရာတို့တွေအခုဆိုရင်ထားပါတော့တချို့ထိုင်းမှာသွားပြီးအလုပ်လုပ်နေကြတယ်အဲ့ဒီအလုပ်လုပ်နေတဲ့သူတွေကိုထိုင်းမှာအလုပ်လုပ်နေရင်းနဲ့အွန်လိုင်းကနေမြန်မာလိုသူတို့လက်တွေ့တက်မွေးပညာတွေသင်ပေးမယ်ဆိုရင်သူတို့ဟာထိုင်းမှာလဲတဆင့်ပြီးတဆင့်တက်ပြီးသူတို့လာခတွေပို့ရမှာပေါ့ဥပမာသူကွန်ပျူတာကိုပို့ကျွမ်းကျင်အောင်ဖြစ်လာမယ်အခုသူထိုင်းမှာအလုပ်လုပ်နေရင်းနဲ့သူ့ကိုဆရာတို့တွေကရန်နေအွန်လိုင်းကနေပညာရေးတွေသင်ပေးမယ်ဆိုရင်အဲ့လိုမျိုးပေါ့နော်အသက်မွေးလို့ရတဲ့ပညာရေးတွေ soft skill တွေ hard skill တွေပေါ့အဲ့ဒါတွေကိုသင်ပေးမယ်ဆိုရင်သူတို့တွေအတွက်ရှေ့မှာတိုးတက်စရာတွေအများကြီးဖြစ်လာမှာလားတို့ကကိုရီးယားမှာသွားလုပ်နေတဲ့လူတွေအတွက်လားတို့ပြည်တွင်းမှာလည်းအတူတူပါပဲ။ဒါကြောင့်ဆရာတို့တွေရဲ့နောင်အနာဂတ်ဟာအတန်းတင်မှုဘွဲရဖို့စာတဖိကိတ်ရဖို့မဟုတ်ဘူး။ပညာတက်ဖို့ပဲသင်ရမယ်။အဲ့လိုအသက်မွေးပညာတွေဥမာဂဟေစော်တတ်တယ်ဆိုရင်ဒါဟာသူ့ရဲ့စီဝါရေးလုပ်ငန်းတစ်ခုဖြစ်သွားတာ။ဟုတ်တယ်မလား။နောက်ဒီအပေါ်မှာဆက်စပ်ရပြောလို့ဒွေတို့ဟိုဒီဒေါင်းလို့ဆိုရင်ဒါရုပ်ရှင်ရိုက်တဲ့ပညာကိုသင်ရမယ်။ရုပ်ရှင်ရိုက်တဲ့ပညာကိုငငယ်ကလေးတည်းရတာသင်ရင်အဲ့ဒီလူကစောစောအရန်ကိုထူးချွန်မှာပဲစောစောဘာပဲဖြစ်ဖြစ်ကင်မရာမန်ဆိုလည်းအတူတူပဲကင်မရာကို14နှစ်နဲ့ကိုင်တာနဲ့24နှစ်ကြာမှကင်မရာကိုင်တာနဲ့ဘယ်လိုမှမတူနိုင်ဘူးဘယ်လိုမှမတူနိုင်ဘူးဒါကြောင့်အဲ့လိုမျိုးတွေဆရာတို့တွေသင်ကြားဖို့လိုတယ်သင်မှုလည်းလုပ်နေတယ်သင်လည်းသင်နေပြီနောင်ကြရင်လည်းအဲ့တိုင်းသွားဟုတ်ကဲ့ဆရာဆရာပြောမှကျွန်တော်အိမ်မက်တီတော်မှအခုမှအကောင့်တွေပေါ်လိုမျိုးခံလာပါတယ်ဆရာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နိုင်ငံမှာဆိုရင်ကျွန်တော်သိရသလားပေါ့နော်။ကျွန်တော်ငယ်တုန်းကပညာသင်တော့ဆိုရင်လေဟိုကိုယ်တကယ်ချင်းနေမှာဆိုရင်ဘဝကြောင့်ဒ
ီအကြောင်းပညာကြီးကိုစက်မတင်တော့ဘဲနဲ့လုပ်ငန်းခွင်တွေထဲရောက်သွားတဲ့လူတွေအများကြီးရှိတယ်ပေါ့နော်ဆရာအဲ့တော့သူတို့မှအများကြီးဒီပညာမတတ်ဘူးဆိုရင်ပဲသူတို့ဘဝကဘာမှတန်ဖိုးမရှိတော့သလိုမျိုးပတ်ဝန်းကျင်ကဆက်ဆံမှုတွေလည်းသူတို့မှခံစားမှုတွေရှိမှာပေါ့ဆရာအဲ့တော့အဲ့လိုမျိုးတွေကကျွန်တော်တို့လူငယ်တွေရဲ့အနာဂတ်တွေကိုအများကြီးရိုက်ချိုးလိုက်တာတွေအများကြီးပေါ့နော်ဆရာအဲ့ဒီပညာကြီးကိုဆရာကနပြောသလိုမျိုးကကျွန်တော်တို့လူငယ်တွေအတွက်အရန်ကိုအနာဂတ်တွေကလေးရောမိဘတွေတော့ပေါ့အနာဂတ်တွေရွေးချယ်ကြအများကြီးဖြစ်လာမယ်ကလေးတွေကလည်းကိုလိုလိုချင်တဲ့ professional life ကိုကိုတိတိကျကျဆုံးဖြတ်ကင်တွယ်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ဖို့ပုံပြီးခွင့်လန်းနေရလာမှာဖြစ်တယ်အတွက်ပုံပြီးတော့အရန်ကောင်းပါတယ်ဆရာအဲ့တော့ဆရာကျွန်တော်နောက်ထပ်ဟိုမေးခွန်းလေးတစ်ခုပေါ့နော်ဒါကဆရာအချမ်းဖက်စစ်ကောင်စီကအခုချိန်မှာဟိုဆရာတို့ကျွန်တော်တို့ပြည်သူတွေခံစားနေရတာပေါ့နော်မတရားဖန်ဆီးခံထားရတဲ့ကြောင်းသားလူငယ်တွေအများကြီးပဲရှိပါတယ်ချမ်ပါစစ်ကောင်စီဖမ်းဆီးထားတယ်ပြီးတော့ကျွန်တော်တို့ပြည်သူ့ကော်မတီတက်ပြီးတော့ PDF ထဲမှာလည်းចောင်းသားလူငယ်တွေအများကြီးအသက်ကိုပဏာဏမထားဘဲနဲ့တိုက်ပွဲဝင်နေကြတာတွေရှိပါတယ်ဆရာအဲ့တော့အဲ့ဒီအချင်းချခံနေရတဲ့ចောင်းသားတွေရော PDF မှာရှိနေတဲ့တပ်သားចောင်းသားလူငယ်လေးတွေရောသူတို့ပညာရေးအတွက်ဆရာတို့ဝင်ကြီးဌာနကဘာတွေစီစဉ်မှုတွေဆက်လုပ်ဖို့ရှိပါတယ်ဆရာဟုတ်အဲ့မေးခွန်းကတော့သိကောင်းတယ်ဒီမေးခွန်းကအများလဲမေးနေတဲ့မေးခွန်းလူတိုင်းလည်းသိကျင်တဲ့မိကွန်းဒါဟာအရေးကြီးတယ်ဆိုတာလည်းအားလုံးကသဘောပေါက်တယ်။ဘာဖြစ်လို့လဲဆိုတော့ဆရာတို့ရဲ့ဒီနေ့တော်လှန်ရေးဒီမြမပြည်ကိုတကယ်ပြောင်းလဲသွားနှစ်ပေါင်း50 60အတွင်းမှာပြောင်းလဲမှုတွေမပြုတ်လုံနိုင်မဲနဲ့အခုအချိန်မှာပြောင်းလဲဖို့အတွက်အဓိကဥဆောင်နေတဲ့သူတွေဟာဒီ generation set တွေစောစောကပြောတဲ့အကျဉ်းခံနေရတဲ့နော်ခုနအထိန်သိမ်းခံနေရတဲ့သူတွေရှိတယ်မှာလက်နဲ့ကြိုင်ပြီးတော်လှန်နေတဲ့ဒီလူငယ်တွေအတွက်ကြာလို့တွေတီးချာကိုသူတို့အတွက်တီးချာကိုစဉ်းစားပေးရမယ်လို့ဆရာတို့လည်းယုံကြည်ဒီတိုင်းလဲ NGO NCC ရောပြည်သူတွေရောဒါလိုလားတယ်သူတို့ကိုယ်တိုင်လဲဒါအဲ့တိုင်းပဲဖြစ်တင်တယ်ဒါပေမဲ့သူတို့ကဘာမှမပြောတော့ဆရာတို့တွေကဒါဟာဥပဒေကဲ့သို့ပြဋ္ဌာန်းရမယ်ကိစ္စတစ်ခုဖြစ်တယ်လို့ဆရာတို့တွေအားလုံးယုံကြည်အကြောင်းအခုလည်းဒီကနေပြီးတော့ဒီ CDM ចောင်းသားတွေပေါ့နော်အခုလိုမျိုးတော်လန်ရေးမှာ CDM ចောင်းသားတွေတော်လန်ရေးမှာပါဝင်နေတဲ့ចောင်းသားတွေစောစောကပြောလို့အချင်းကြခံနေရတဲ့အထိမ့်သိမ့်ခံနေရတဲ့ចောင်းသားတွေဒီလက်နဲ့ကြိုင်ပြီးတော့တချို့ဆိုရင်ကိုလက်တောင်မှပဲခြေအင်္ဂါတွေစွန့်လွှတ်ရတဲ့လူတွေရှိသူတို့အတွက်ကတော့အထူးကိုစဉ်းစားရမယ်ဥပဒေတစ်ခုကိုပြဋ္ဌာန်းထားရမယ်ဒါဟာတကယ်တော့ American တို့ဘာလို့မှလဲဒါတွေရှိပါတယ်ဆရာဒီဒေါ်မီမီဝင်းဘတ်တို့နဲ့လည်းဆရာတို့ဆွေးနွေးထားတာတွေရှိရဲ။ဘာကမဗီယက်နမ်ကိုသွားပြီးတော့စစ်တိုက်တယ်တိုက်ပြီးပြန်လာတဲ့အထက်ကဒီလိုလူတွေကိုဘယ်လိုဆက်ပြီးပညာသင်နိုင်အောင်သူတို့အတွက်ဘယ်လိုမျိုးအမှတ်တွေကိုဘယ်လိုစဉ်းစားပြီးဘယ်လိုပေးနိုင်အောင်သူတို့သင်ကျင်တဲ့ပညာရအောင်ဘယ်လိုစီစဉ်ပေးမယ်ဆိုတာတွေဟာဆရာတို့အတွက်ဒါအထူးကိုစီစဉ်သတ်မှတ်ထားရမယ်ကိစ္စတစ်ခုလို့ဒါယုံကြည်တယ်ဖြစ်လည်းဖြစ်ရအဲ့တော့ဒါကဒါပြီးရင်ဒါဆရာတို့တော်လိုင်းရေးပြီးရင်သွားရမယ်ဥပဒေပေါ့နော်ဒါပြဋ္ဌာန်းထားရမယ်ဒါသူတို့နဲ့ပတ်သက်ပြီးဒီတော်လိုင်းရေးရဲ့စစ်ပြန်သူရဲကောင်းများအတွက်ဘယ်လိုလဲဆိုတာဆရာတို့သတ်မှတ်ပေးရမယ်စစ်ပြန်ကျောင်းသားတွေအတွက်ဘယ်လိုဆိုတာသတ်မှတ်ပေးထားရမယ်စောစောကပြောတဲ့အထိန်သိမ်းခံကျောင်းသားတွေအတွက်ဘယ်လိုဆိုတာကိုတီးခြားကိုဆရာတို့စီစဉ်သတ်မှတ်ပေးထားဖို့လိုတယ်ဒါအပြင်အခုလောလောဆယ်ဆယ်မှာလည်းပဲတကယ်တော့ဒီတော်လိုင်းရေးမှာဝင်ပြီးတော့ပါနေတာပညာမတက်ဘူးလို့လုံးဝပြောလို့မရဘူးသူတို့ကပညာကြီးအများကြီးကိုတက်သွားတာတကယ်တော့တယောက်နဲ့တယောက်ပေါင်းသင်းဆက်ဆံရေးတွေဒီလိုအခက်အခဲတွေအသက်ကိုလုပြီးတော့တိုက်ပွဲဝင်တဲ့အချိန်မှာတယောက်နဲ့တယောက်ဘယ်လို communicate လုပ်ရမလဲဆိုတာတွေကသူတို့အများကြီးတက်သွားတာလေအဲ့ဒါတွေကိုအတိအမှတ်ပြရမှာအဲ့ဒါတွေကိုဆရာတို့ကအမှတ်ပေးရ credit point ပေးရအခုလိုမျိုးသူလက်နဲ့ကင်ပြီးတော်လှန်ခဲ့တဲ့လူကို credit point ဘယ်လောက်ပေးမယ်ဆိုတော့ချီးကိုရှိရတော့ဆိုတော့အဲ့ဒါတကယ်တမ်းတော့သူကတကယ်တော့တော်တော်ဆရာတို့တော့မရှိတဲ့အတတ်ပညာတွေသူတတ်သွားတာလေနောက်ကြတော့ပေါင်းသင်းဆက်ဆံရေးတတ်သွားတယ်စောစောကပြောလို့ပဲပေါ့နော်ဒီသတင်းတွေကိုဘယ်လိုစုဆောင်းရမယ်ဆိုတာတတ်သွားတယ်နောက်ခက်ခက်ခဲခဲနေရာမှာဘယ်လို survive ဖြစ်အောင်လုပ်ရမယ်ဆိုတာတွေတတ်သွားတယ်အဲ့ဒီပညာတွေ down လည်းမတတ်ဘူးဆရာလည်းမတတ်ဘူးသူတို့တတ်သွားတာအဲ့သူတို့ရဲ့ credit တွေပေါ့အဲ့ဒါမှသူတို့ရဲ့အပညာတွေပဲအဲ့ဒါတွေစာတွေဖတ်ပြီးသင်တော့မှပညာမဟုတ်ဘူးလေဒါလည်းပညာ။နောက်ကြတော့သူတို့တွေသင်တန်းနေ physical fitness တွေလုပ်ခဲ့တယ်အဲ့ဒါလည်းအမှတ်ပေးရမှာပဲ။ဆိုတော့ဒါကြောင့်အခုလိုမျိုးဟာတွေကတကယ်တော့ခုနကလိုအကျဉ်းချခဲ့တဲ့လူတွေပေါ့နော်။ထိမ့်သိမ့်ခံတဲ့လူတွေ
ကိုမင်းကိုနိုင်ဘယ်မှာပညာတွေတက်လာလဲသူမေးလိုက်ပါကိုမင်းကိုနိုင်ဟာဒီနှစ်ပေါင်း20အစိတ်ဒီတဲမှာပဲသူလေ့လာပြီသူပညာတွေအဲ့ထက်မှာတိုးပွားလာတာပဲလေအခုအချိန်မှာသူဟာတော်လန်ယူကိုဦးဆောင်နိုင်တဲ့လူဒီလိုအခြေမျိုးမှာမြန်မာပြည်မှာခေါင်းဆောင်ရှားပါးနေတယ်လို့တချို့ကပြောကြတာပေါ့နော်တကယ်တော့အဲ့လိုခေါင်းဆောင်တွေအများကြီးရှိတယ်အဲ့ဒါတွေကဘယ်မှာတင်လာတာလဲဆိုတော့အထိန်သိမ်းခံတဲ့ထောင်ထဲမှာတက်လာတဲ့ပညာတွေအများကြီးအဲ့ပညာနဲ့ဆရာတို့တော်လန်ယူကိုအခုအားလုံးကခေါင်းတွေတိုင်းမှာဆက်ကောင်းနေပါပြီးသွားနေကြတာပဲလေဆိုတော့အဲ့ဒါကြောင့်အဲ့ဒါတွေကိုဆရာတို့အမှတ်ပေးဖို့အတွက်လည်းစီစဉ်ရမယ်လို့ဆရာတော့အဲသဘောရတယ်ဒါကိုလည်းပြင်ဆင်နေပါတယ်အဲ့တော့ခုနတော်လက်နဲ့ကင်တော်လန်ငယ်ချင်းဒီတွေမယ်လင်းဆရာတို့ဒီဘက်ကဟိုတက္ကသိုလ်မှာပညာသင်တဲ့တစ်နှစ်ပြီးရင်ရတဲ့ credit point လို့ပဲသူ့ကို credit point ပေးရအောင်ထောင်ထဲမှာနေခဲ့တာကိုလည်း credit point ပေးရမှာဆိုတော့အဲ့ဒီလိုမျိုးဆရာတော့ဒါဟိုပြောချင်တယ်တီးကြလည်းစီစဉ်ရမယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဆရာဖြေရတယ်ရဲ့ဆရာပြောတာတွေကကျွန်တော်တို့ပြည်သူတွေအဲပြီးတော့ PDF တော့ထဲမှာရှိနေတဲ့အကြောင်းသူအကြောင်းသားလေးတွေအဲချုပ်ချင်းချခံနေတဲ့အကြောင်းသူအကြောင်းသားလေးတွေအတွက်ခွန်အားတစ်ခုဖြစ်စေမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆရာအဲသူတို့တွေမှာသူတို့ဖြစ်ချင်တဲ့အိမ်မက်တွေလည်းအများကြီးရှိမှာပေါ့နော်ဆရာအဲ့ဒီတွေကခုနဆရာပြောတဲ့ပညာရေးတန်းချောင်းပေါ့ဟိုသူတို့တွေဆက်ပြီးစီးမောင်းနိုင်ဖို့အတွက်ကျွန်တော်တို့တွေကသူတို့တွေကိုအကောင်းဆုံးအခွင့်အရေးတွေအများကြီးထပ်ပေးဖို့ကြိုးစားနိုင်ရင်သူတို့တွေရဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေရှိခဲ့ရင်လည်းသူတို့တွေပို့ပြီးတော့အချင်းချင်းမှာအကောင်းဆုံးနေပြန်လုံးနိုင်နေမယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ဆရာ။ဘာဖြစ်ဖြစ်ကျွန်တော်တို့အတွက်ဒါတို့တွေကဟီးရိုးတွေပါပဲဆရာ။အဲ့တော့ဟိုဆရာကပြောသလိုမျိုးတို့တွေအတွက် credit point ပေးတယ်ပေးတယ်ဆိုတာကကျွန်တော်တွေကပြည်သူတွေလည်းကျွန်တော်ထင်ပါတယ်ဆရာ။ဆရာပြောတာထက်ပိုပြီးတော့တို့တွေကိုလုပ်ပေးခြင်းပါပဲဆိုတာကျွန်တော်လည်းယုံကြည်ပါတယ်ဆရာ။အဲ့တော့ကျွန်တော်တို့အဲဒီပြီးခဲ့တဲ့နှစ်တည်မှာပေါ့နော်။ဒီအာနာမသိန်းခင်ကရောဟိုအာနာသိန်းပြီးကာစားမှာရောရှိတဲ့ဆယ်တန်းကျောင်းသူကျောင်းသားတွေရှိပါလားဆရာပြီးတော့ဖြေထားတဲ့ဆယ်တန်းကျောင်းသူကျောင်းသားတွေလည်းအများကြီးပေါ့နော်အဲ့တော့သူတို့တွေကအခြေခံပညာပြီးမြောက်ထားပြီးသားပေါ့နော်သူတို့တွေရှေ့ဆက်ဘာဆက်လောက်မှမတည်ဘဲနဲ့တလန်းနဲ့ပိတ်ဆို့သွားတာရှိပါလားဆရာအဲ့ဒီတော့ဟိုကျွန်တော်တို့ဒီ NGO ဆိုရအနေနဲ့ဗားရီဆက်လုပ်ဖို့ရှိပါတယ်ဆရာအဲဒါလည်းဟုတ်တယ်ဒါကလည်းလိုအပ်နေတာပဲတကယ်တော့တစ်နှစ်တစ်နှစ်ကိုကျောင်းသားတွေကဟိုဆယ်သိန်းလောက်ပေါ့နော်တသန်းလောက်ကဒါဒီဟာကိုဝင်ပြီးတော့ဖြည့်ကြတာပေါ့เนาะဒါပေမဲ့အောင်တဲ့လူကတော့ဒါပါတော့3သိန်းလောက်ရှိမှာပေါ့3သိန်း4သိန်းလောက်ရှိဆိုတော့အဲ့ဒီလူမျိုးဟိုရှိနေတဲ့အသက်အရွယ်နဲ့ကလေးတွေရှိတယ်တော်တော်များများတော့ဒေါ်လာရေးထဲမှာရှိနေတာပေါ့တော်တော်များများဒေါ်လာရေးထဲမှာရှိအဲတချို့ကလည်းပြီးခဲ့တဲ့ဒီစကစဆံမှုကဝင်ဖြည့်ကြတယ်အဲ့ဒါတွေကတော့ဓာတ်တို့ကအတိမတ်မပြည့်ဘူးဓာတ်တို့ဒါပြောထားပြီးသားဟိုစစ်သည်များဆံမှုဘွဲတွေပေးသည်များဘွဲတွေပေးသည်များ certificate တွေတခုမှအတိမတ်မပြည့်ဘူးဆိုတော့အဲ့ဒါကိုအတိမတ်ပြည့်မှာမဟုတ်ဘူးဆရာတို့အဲ့တော့ဒါပေမဲ့ပြည်သူအစိုးရလက်ထက်တုန်းကဆံမှုဘွဲဖြည့်ပြီးအောင်ထားတဲ့သူတွေရှိတယ်အဲ့ဒီလူတွေအတွေ့နဲ့နောက်အခုအသက်အရွယ်လိုက်ပေါ့နော်မဆက်ကနည်းကြော်ပြီး18နှစ်ဆိုရင် तू อ่ะအစင်းမြင့်ပညာကိုသင်နေသင်လို့ရတဲ့အရွယ်ရောက်ပြီလေအဲ့လိုလူတွေအတွက်ဆရာတို့အခုဘာစီစဉ်နေလဲဆိုတော့နိုင်ငံတကာမှာလည်းရှိပါတယ် Open University ဆိုတာရှိတယ် तू ကအဲခုနလွလွလပ်လပ်ဒါတက်ပြီးသင်လို့ရတာပေါ့နော် तू အသက်အရွယ်နဲ့ तू သင်လို့ရတယ် तू ကြိုက်တဲ့ဟာကိုရွေးပြီးသင်လို့ရတယ် तू ကြိုက်တဲ့ပညာကိုရွေးပြီးသင်လို့ရတယ် तू တက်ချင်တဲ့အတန်းကိုတက်လို့ရအောင်ဒါလုတ်ထားတာเนาะအဲ့ဒါအခုဆိုရင်နိုင်ငံတကာမှာလည်းထားအောင် online ပဲလုတ်ထားတယ် open access education လို့ခေါ်တာပေါ့အဲ့ဒီမှာစောစောကပြောတဲ့ဟို certificate course တွေလည်းရှိတယ်အခုကတော့ဆရာတို့ကအစင်းမြင့်ပညာတက်တဲ့လူတိုင်းတက်တဲ့တက်ထိုက်တာတွေပေါ့ဥပမာ language နဲ့ပတ်သက်ရင်ကိုသင်နေတဲ့ language ကိုသင်လို့ရအောင် language course ဆရာတို့စီစဉ်ပေးထားတယ်နောက်တစ်ခုကအခု soft skill ပေါ့မှာ leadership နဲ့ပတ်သက်ပြီးသိကျင်နေဆိုရင် leadership skill တွေကိုအဲ့မှာ leadership နဲ့ပတ်သက်ပြီး course certificate course ပေးလို့ရအောင်ဆရာတို့စီစဉ်ပေးတာဒါမှမဟုတ်အခုအချိန်မှာအရေးကြီးတာ team work ကအရေးကြီးတယ်ဒေါအောင်ဆန်းစုကြည်အများအားပြောတယ်ဆရာတို့ကြောင်းလာရင်ပြောတယ်အဲ့တော့ team work ဆိုရင်အ team work နဲ့ပတ်သက်ပြီးဆရာတို့ကြောင်းကိုသင်ပေးနိုင်အောင် soft skill တွေကိုသင်ပေးနိုင်အောင်ဒါမျိုးမျိုးပေါ့နော်နိုင်ငံတကာမှာလည်းဒါတွေရှိပြီးသားအဲ့ဆရာတို့ဆိုရင်အခုလုပ်နေတာဒီ open university england နဲ့လုပ်နေတာသူတို့စီမှာရှိနေတဲ့တချို့ module စီတချို့ course ကိုဆရာတို့မြန်မာမှုပြုလို့လည်းရတယ်အဲ့လိုမျိုးလုပ်ပြီးတော့ဆရာတို့အခုပြန်ပြီးတော့ဒါတွေကိုအခု course လုပ်နေတယ်တခြားတဲ့နောက်ထပ်နှစ်ပတ်သုံးပတ်လောက်ဆိုရင်ဆရာတို့အဲ့ဒါတွေပြီးတော့ဒ
ကျတော့တလားနှစ်လားလောက်ဆိုရင်ဒါ launch လုပ်လို့ရတယ်အဲ့ဒါကစိုးစိုးကပြောသလိုဘဒူးပြစ်တက်တက်ရတယ်အသက်မြန်မာလူမျိုးအသက်16 18ရှိတယ်16 18ရှိတယ်ဆိုတက်လို့ရတယ်ဒါပေမဲ့တော်လှန်ရေးကိုထောက်ခံသူဖြစ်ရဟုတ်တော်လှန်ရေးကိုမယုံကြည်တဲ့လူနဲ့မထောက်ခံတဲ့သူတွေကိုတော့ဆရာတို့လက်မခံဘူးအဲ့ဒါအဲ့ပညာသင်ပေးနိုင်နော်အဲ့ဒါမျိုးအတိမှန်မပြုဘူးဆိုတော့အဲ့လိုပုံစံမျိုးအဲ့တော့သက်ဆိုင်ရာမြို့နယ်တွေသက်ဆိုင်ရာနာဆရာတွေ CDM ဆရာတွေဆရာမတွေရဲ့ထောက်ခံချက်တွေပါနေအဲ့လိုတော့ဖြစ်ဖို့လိုတယ်။ဒါကဘာကြောင့်လဲဆိုတော့ဆရာတို့ကတော်လန်ရေးကိုတစ္ဆာရှိလို့တော်လန်ရေးကိုအောင်မြင်စေချင်လို့ဆိုတော့အဲ့လိုမျိုးနဲ့ဆရာတို့အခုအဲ့ဒါကိုပေးဖို့လုပ်နေတယ်။အဲ့ဒီမှာလည်းပဲစောစောကဆရာပြောတဲ့တက်မွေးပညာတွေလည်းပါမှာပေါ့။ဥပမာအပြင်ဆရာတို့ဟိုဒေါင်းလို့အတွက်ဆိုရင်စောစောကဘယ်လိုကင်မရာကိုကင်မလဲဆိုရအောင်နော်။ဓာတ်ပုံဘယ်လိုရိုက်။ဓာတ်ပုံဘယ်လိုရိုက်မလဲဆိုတာတကယ်တမ်းတော့အဲ့ဒါလည်းအရေးကြီးတာပဲ။ဆရာလဲဟိုဓာတ်ပုံပညာတွေဆရာဟို region တွေတော့ဆရာသင်မှုတယ်ဆိုအဲ့ဒါလည်းအရေးကြီးတာပဲသူကဒီလူကိုခုနဒေါင်းရဲ့နောက်မှာရှိတဲ့အုံးပင်ကိုပဲနောက်မှာထားပါလေเนาะပင်လယ်ပြင်နဲ့ဒီ horizontal ကဘယ်လိုနေသင့်တယ်လဲ color ကဘယ်လို mesh ရမှာလဲဆိုတာတွေကပညာတွေပဲလေအဲ့ဒါကိုလည်း certificate course နေနဲ့သင်လို့ရတယ်ဆိုအဲ့လိုဟာမျိုးတွေပေါင်းပြီးတင်ထားတဲ့ open university ဖွင့်ဖို့ဆရာတို့လုပ်အဲ့ဒါဟာစိုးစိုးကစေတန်းအောင်ပြီးသားသူတွေတက္ကသိုလ်မဝင်ခင်စက်ကြားမှာသင်လို့ရတာတွေအများကြီးထည့်ပေးထားပါ language နဲ့ပတ်သက်တာတွေစိုးစိုးကပြောတဲ့ soft skill ပေါ့နော် soft skill ဆိုတာစိုးစိုးကဘယ်လိုမျိုးတယောက်နဲ့တယောက်ဘယ်လိုဆက်ဆံရမှာလဲစကားပြောတာအစပေါ့နော်စကားကိုဘယ်လိုပြောမလဲပေါ့တုံးကိုမျက်နှာနှိမ့်တာဒါတွေကသိမှာပါမင်းသားတွေကပိုသိမှာနော်ဆိုတော့အဲ့ဒါမျိုးတွေကအစဒါတွေအဲ့ပေါ်မှာသင်တန်းနေအဲ့လိုကိုယ်စီအများကြီးရှိမယ်စပ်ပြာလုံနီးပေါ့အခုဆိုရင်ဆရာတို့တွေသင်ပေးနေစပ်ပြာလုံနီးသင်ပေးဘာလို့လဲဆိုတော့ဟိုချင်းဒေတာမှာစပ်ပြာလုံနီးသင်မရဘူးသူတို့စပ်ပြာမရှိပြင်ရလဲဝယ်လို့မရဘူးဆိုတော့စပ်ပြာလုံနီးရှိနေတဲ့ဒီချင်းမှာရှိနေတဲ့ပစ္စည်းတွေနဲ့စပ်ပြာလုံနီးသင်ဒါလဲပညာပဲ certificate ကိုအဲ့လိုဟာမျိုးတွေကိုသူတို့ရွေးပြီးတက်လို့ရအောင်ဆရာတို့တွေအဲ့အရာတွေကိုအခုပြင်ဆင်ပေးနေတယ်open university ဆိုတာဆိုတော့ဒါပေမဲ့ခုနကဟာလည်းပါတာပေါ့အမှစီးပညာကိုသင်နေတဲ့လူဆိုရင်ခုနကဘယ်လိုလူမျိုးခုနကအရေးပေါ်အသက်ကယ်နေသင်တန်းဒါလည်းပါဆိုတော့အဲ့အမျိုးတွေအစားပေါ့အဲ့အရာတွေအစားဥမာသူတို့အသက်ပြန်ရှူအောင်လုပ်မဲ့ဟာတွေဘယ်လိုဟာတွေလဲပေါ့အဲ့လိုဟာမျိုးတွေအစားဆရာတို့ကအဲ့အရာတွေကိုအစဉ်အဆက်ကိုယ်စီနဲ့အများကြီးထည့်ပြီးတော့ဥမာ physics နဲ့ပတ်သက်ရင်အခြေခံ physics တွေကဘယ်လိုဟာမျိုးတွေတည်ရဥမာ chemistry နဲ့ပတ်သက်အဲ့အမျိုးတွေလည်းပါမှာပေါ့အဲ့လိုဟာမျိုးတွေအားလုံးပေါင်းတင်ထားပြီးအဲ့အရာတွေကိုသူတို့အနေနဲ့လေ့လာနိုင်အောင်ကိုယ့်ရဲ့အချိန်တွေကိုအသုံးချနိုင်အောင်အတွက်ပြင်ဆင်ပေးတဲ့ Open Access Education for Higher Education ဒါမှမဟုတ် Open University နာမည်လဲဆရာမတတ်သေးဘူးဒါကဟိုကျောင်းသားတွေသူတို့ဆုံးဖြတ်လိမ့်မယ်အားလုံးစိတ်ခိုတာတွေဆုံးဖြတ်လိမ့်မယ်အဲကျောင်းသားသမဂ္ဂတွေဆရာသမဂ္ဂတွေနဲ့တက္ကသိုလ်ကောင်စီတွေနဲ့တိုးတိုးကျောင်းသားတွေနဲ့ပေါင်းပြီးဆုံးဖြတ်ပြီးအဲ့ဒါဘာဆိုတာထွက်လာပါလိမ့်မယ်လို့ဆရာအနေနဲ့ကြည့်ကြပါတယ်အဲ့ဒါလဲဆရာတို့တွေအခုဒီအချိန်အတွင်းမှာဒါလုပ်တဲ့ပြီးခဲ့တဲ့ပြည်သူအစိုးရတုန်းကလည်းဆရာတို့လုပ်ဖို့ကြိုးစားခဲ့တဲ့ဟာအခုအဲ့ဒါကိုအောင်မြင်မြင်စပြီးအဲတင်ကြတော့မယ်လို့ဆရာပြောတာဟုတ်ကဲ့ပါဆရာရန်ကောင်းတဲ့စီစဉ်ပါဆရာလူငယ်တွေအတွက်ခွင့်လန်းနေအများကြီးဆက်ရလာနိုင်မယ်လို့ပညာရေးခွင့်လန်းနေအများကြီးဆက်ရလာနိုင်မယ်လို့ကျွန်တော်ပြောလင့်ပါတယ်ဆရာအဲ့တော့ဆရာပြည်သူတွေကိုနောက်ဆုံးဒီလိုရောကျောင်းသူကျောင်းသားတွေမိဘဆရာမတွေရောအားလုံးကိုနောက်ဆုံးအနေနဲ့ဆရာဟိုဘာတွေမှပြောပြခြင်းတည်လဲဘယ်လိုသတင်းစကားတွေပေးခြင်းတည်လဲဆရာပြောပြပေးပါဦးခင်ဗျာတိကရောဆရာလည်းအပြင်လည်းအများအားပြောလိပြောတာရှိပါတယ်ဆရာတို့တွေကဒီအချိန်မှာဟို mature ဖြစ်သွားတာပေါ့နော် maturity ကိုရသွားတာအခုအချိန်မှာတကယ်တော့ဟို generation set ကိုအရင်တုန်းကမြန်မာနိုင်ငံဒီဆရာတို့ဒီကုပ္ပတိုင်ငယ်ပေါ့တော်လိုင်းဒီမဖြစ်ခင်ဒီအာနာမသိငယ် generation set ဆိုရင်ဟာ gain စီကစားနေတယ်သူတို့ကမှဘာလုပ်တယ်ညာလုပ်တယ်ပေါ့နော်အဝယ်စားဝတ်တာလည်းချိုးမကြဘူးနဲ့အဲ့လိုပြောနေကြတာအဲ့ဒီပြောနေတဲ့လူတွေထက်အခု generation set ကအများကြီးတာပါအဲ့တော့အဲ့ဒါပညာမဟုတ်လို့ဘာလဲပေါ့ဒါပေမဲ့တော့တကယ်တမ်းတော့ Ukraine ဆိုရင်ဟာအရန်ကိုတိုးတက်တယ်ယူရိုပမှာနော်ဟာကနလိုရုရှားတို့စစောကဒီဘက်ကပြင်သစ်တို့ဂျာမနီတို့ ਨੇ အဲ့ဒီကတကယ်ကိုကဘာပေါ်မှာစက်မှုပညာတွေရောလက်မှုပညာတွေရောဟိုစိုက်ပျိုးရေးအလုံးထုံးကားပြီးတော့နိုင်ငံအဲ့ဒီနိုင်ငံရဲ့တော်လှန်ရေးကတော်လှန်ရေးရဲ့တစ်ခုချင်းတစ်ခုချင်းစီလှုပ်ရှားမှုနဲ့ပြောတာဆိုတာတွေနဲ့လှုပ်တာကြိုက်တာတွေက
ဆရာတို့စီက generation z တွေရဲ့နောက်မှာ light လောက်တာတွေဒီပဲနော်ဟိုအဲ့ခုနဟိုသမတဇိုလင်စကီဒီမီဒီယာမှာအပီအားလောက်တာကဆရာတို့တွေကအရင်လုတ်ခဲ့ကြတာလေနော်ခုနကပြောသလိုပဲဟိုမှာလူငယ်တွေထွက်ပြီးပြောခဲ့ကြတယ်လူငယ်တွေထွက်ပြီးတော့ဒီမီဒီယာမှာစုခဲ့ကြတယ်နောက်အခုလိုမျိုးဒီလိုမျိုးပေါ့နော်အခုတိုင်းပြည်အတွက်ဟိုဘက်ကသူတို့စွန့်လို့သူတို့ပဲသူလည်းစွန့်လို့ပြီးအလုပ်လုပ်နေကြတာပဲနောက်ပြီးတော့ဒီလိုတီထွင်မှုတွေလည်းသူလည်းလုပ်တာပဲသူလည်း drone တွေကလေးတွေအခုဆိုရင်အကုန်လုပ်ကြတာပဲနော်အဲ့တော့အဲ့ကြောင့်ဆိုလိုချင်တာဆရာဘာလဲဆိုတော့ maturity ပဲဆရာထင်တယ်ဆရာတို့တိုင်းပြည်ကတော်တော် mature ဖြစ်သွားပြီအဲအဲ့ဒီဒီအလုံးဝဒီတိုင်းပြည်အတွက်လူမျိုးတွေအတွက်နောက်ခုနလူသားတွေအတွက်မစင်းစားတဲ့ဘာမှမစင်းစားခဲ့ဘူးသိကြတယ်ဒီအဲဒီမင်းအောင်လိုင်းတို့ဒီစစ်အာဏာရှင်တစုဟာဒီကိစ္စတွေမစင်းစားခဲ့တာသိကြတယ်အခုတတိလည်းမစင်းစားသေးဘူးအခုတတိလည်းတိုင်းပြည်ရဲ့အတော့ကိုနောက်ကျပြီးပျက်စီးပြီးဒုက္ခရောက်နေလူတိုင်းလူတိုင်းဒုက္ခရောက်တယ်လူတိုင်းလူတိုင်းဒုက္ခရောက်တာဆရာတို့တွေဒီဘက်ကပြည်သူတွေမကဘူးသူတို့ဘက်ကလူတွေပါဒုက္ခရောက်နေနော်အရင်တုန်းကဒီဘိုးချုပ်ကြီးများဘယ်လောက်ဒုက္ခရောက်နေမလဲဆိုတာစဉ်းစားကြည့်သူတို့မိသားစုတွေဆရာထင်တယ်အဲ့ဒီဘိုးချုပ်ကြီးတွေရဲ့မိသားစုတွေအိမ်အပြင်တော်ကောင်းကောင်းထွက်ရဲမှာမဟုတ်တော့နောက်သူတို့ဘယ်တစ်နှစ်ကြာတဲ့အထိအိမ်အပြင်မထွက်ရဲတော့ဘူးလဲဆိုတာလည်းဆရာတို့လည်းမသိဘူးမြန်မာပြည်မှာသူတို့ဘယ်လိုမျိုးနေထိုင်စားတောက်ပြီးနေလို့အရင်တုန်းကလိုနေလို့မရတော့ဘူးဆိုတာသူတို့လည်းသိမှာအဲ့ဒါဘာလို့ကြောင်လဲဆိုရင်အဲ့မင်းအောင်ဒီအမျိုးအမြင်မရှိပဲအာနာသိမ့်လိုက်တဲ့အတွက်ကြောင့်အဲ့တော့ဆရာအနေနဲ့အချင်းချုပ်ပါမယ်အဲ့လိုမျိုးဒုက္ခတွေနော်ကိုယ့်ဘက်ကောဒီဘက်ကောရှိသမျှလူတွေချမ်းသာတဲ့လူရောဆင်းရဲတဲ့လူရောကြားမှမရွေလူတိုင်းလူတိုင်းဒုက္ခရောက်စေတာဘာလို့ကြောင့်လဲဆိုတော့သူကြောင့်တတ်သေးရလူတွေဒုက္ခရောက်တာလေဒါပဲအဲ့တော့အဲ့ဒီစနစ်နဲ့အဲ့ဒီလူတွေရှိနေတဲ့ပြည်ဒါတွေကဒုက္ခတွေဖြစ်နေတို့ထားပါတော့အဲ့ဒီဟာသူပေးတဲ့ဒုက္ခတွေကြောင့်တစ်ဖက်ကကောင်းတာကတော့လူတွေမကြွားဖြစ်သွားကြတယ်နော်ဒါောင်းလဲပုံမှန်ဆိုရင်ဒါောင်းကရုပ်ရှင်ပဲရိုက်မှာဒါောင်းဒီလိုအထွေးပြီးဒီလိုခေါ်ပြီးဒီလိုမျိုးနဲ့တိုင်းကြီးအတွက်တေပါတွေသိပြီးလုံးဖြစ်ပါမဟုတ်ဆရာလည်းမလုံးဖြစ်ပါဘူးအခုဒီဟာအကြောင်းရောက်လာတာလေအလားတူပဲ generation set တွေလည်းဒီလိုအဲ့တော့အဲ့ဒီအတွေ့အခေါ်တွေနဲ့ဘာဖြစ်စေသလဲဆိုရင်သိကြတယ်ဆရာတို့မြန်မာပြည်ကအဲ့ဒီဟိုဒုက္ခပေးတဲ့လူတစုမရှိတဲ့နေ့ဟာမြမပြီတူတက်ကြီးပွားချမ်းသာတဲ့နေ့ရောက်ပြီအဲ့ဒါ။အခုဆိုလူငယ်တိုင်းလူငယ်တိုင်းကတူတက်ခြင်းနဲ့ကြီးပွားခြင်းနဲ့ကောင်းခြင်းနဲ့လွတ်လပ်ခြင်းနဲ့တိုင်းပြည်ကိုကောင်းစေခြင်းနဲ့ဆိုတဲ့စိတ်တည်နဲ့ကြီးအလုပ်လုပ်ကြ။အဲ့ဒီတိုင်းပြည်မကောင်းလို့ဘယ်တိုင်းပြည်ကောင်းဆိုဆက်သိကြရတယ်အဲ့ဒါ။အဲ့တော့အဲ့ဒါကနံပါတ်1ချက်။နံပါတ်2အချက်ကဟိုတစုကလည်းမကြတော့သွားတော့ဘယ်လိုနည်းနဲ့မှသူတို့အသက်ရှင်နေတာအကြောင်းမရှိတော့စဉ်းစားကြည့်ခုနဆရာပြောသလိုပဲသူ့ကိုဘယ်သူကလက်ခံမလဲသူ့ဘက်ကလူတွေကလည်းလက်မခံတော့ဘူးလေသူ့ကိုဆက်လက်ခံထားရင်ဒီအပွဲပြီးမှမှာမဟုတ်တော့တာအခုအသက်တွေလည်းအများကြီးသေပြီဆရာတို့ဘက်ကသေသလိုဟိုဘက်ကလည်းအများကြီးသေနေအဲ့တော့ဟိုဘက်ကဆရာတို့ဘက်ကစီးစိမ်ဥစ္စာတွေစွန့်လွှတ်ရသလိုဟိုဘက်ကလည်းစီးစိမ်ဥစ္စာတွေကမခိုင်မာတော့ဘူးသူ့အိမ်တော်မှပဲအခုရောင်းစားတဲ့အစဉ်ရောက်သွားပြီသူ့အိမ်ကဒီသေးကြတဲ့ဘလိုနီးနဲ့မှသူပြန်နေခြင်းလို့နေလို့ရမယ့်ဟာမျိုးမဟုတ်တော့ဘာဖြစ်လို့ဆိုတော့လုံညုံစိတ်ချမှုကမရှိတော့ဘူးလေအခုသူတို့တော့သွားတာလာတာတွေကောင်းကောင်းမသွားနိုင်တော့ဘူးမလားခေါ်တော့ကဒီလိုပဲလူတွေကသွားကြလာကြတယ်လေခံစားတဲ့လူတွေလည်းသွားကြတယ်အာနာရှိတဲ့လူတွေလည်းသွားကြတယ်အခုကအာနာရှိရှိမရှိရှိသွားဘယ်သူမှသွားလို့မရတော့ဘူးအန်ဒီရီကအများကြီးဖြစ်အဲ့ဒီအန်ဒီရီကစောစောကပုံကူတွေကြောင့်ဖြစ်တာအဲ့တော့ဒီပုံကူတွေကဘလို့မှနေစရာအကြောင်းမရှိဘူးမြမပြီမှာဒီပုံကူတွေနဲ့ဆက်ပြီးလမ်းလျှောက်စရာအကြောင်းကဘယ်သူမှမမြင်ဘူးမမြင်တဲ့အတွက်သူတို့ဟာကြဆုံးမှာသိကြတယ်ကြဆုံးတော့သူဆရာတို့အကြောင်းကိုမဟုတ်ဘူးအားလုံးရဲ့သဘောထားကသူ့ကိုရှိလို့မရတော့အခုလိုမျိုးလှုပ်တာတွေအကြောင်းကိုရှိလို့မရဆရာတို့ကဘာမှလှုပ်လို့မဟုတ်သူ့ဟာသူ့ကိုသူကဆက်ပြီးတော့အသက်ရှင်လို့မရတော့ဘူးရှိလည်းမရှိသင့်တော့ရှိမယ်ဆိုလည်းအဆင်မပြေတော့အဲ့တော့အဲ့လိုမျိုးဖြစ်နေတဲ့အကျံဖက်အုပ်စုကဘာလည်းလက်မခံဘူးအခုဆိုရင်အာဆီယံကလည်းပြောလာပြီနော် NUG နဲ့စကားပြောမယ်လို့ခုနမက်ဆင်မာဟိုမှာအမေရိကမှာမက်ဆင်မာကိုတကယ်ခုနလိုဟို VIP ပဲနော်မက်ဆင်မာသူအဲ့လိုမျိုးတွေဆက်ဆံတာတို့နောက်ဆရာတို့တရုတ်နယ်လဲဆရာတို့တွေဆက်ဆံရေးတွေကိုအခုဆိုရင်တိုးချဲ့ဖို့လုပ်တယ်လုပ်နေတယ်ဆိုတော့
တယုတ်ကလည်းသူ့ကိုဘယ်လက်ခံနေမှာမလဲခုနပြောလို့ပဲအဲ့ဒီလူကိုအာဏာပေးထားမယ်ဆိုရင်မြန်မာပြည်ကမငြိမ်းချမ်းဘူးဆိုရင်တရုတ်တွေလည်းမငြိမ်းချမ်းဘူးလေအဲ့မငြိမ်းချမ်းဘူးဆိုတော့လက်မခံအောင်အဲ့တော့အခုလဲစဉ်းစားကြည့်ပေါ့ဒီဆရာတို့ရဲ့ဒီတိုင်းရင်းသားညီအကိုတွေထဲမှာကြည့်ရင်ကချင်ကလည်းလက်မခံနိုင်ဘူးကရင်ကလည်းလက်မခံနိုင်ဘူးကရင်နီကလည်းလက်မခံနိုင်ဘူးနော်ဒီမြောက်ပိုင်းညီနောင်တွေကလည်းလက်မခံနိုင်ဘူးဆိုတော့သူ့ကိုလက်ခံတာကြီးဟုတ်ခုနရှမ်းဆိုလဲရှမ်းတကယ်တော့အဲ့ဒီခုနသွားပြီးတော့တွေ့တဲ့လူတွေကလက်ခံတာရှမ်းလူငယ်တွေကလုံးဝလက်မခံနော်အခုလဲတွေ့နေတာပဲရှမ်း PDF တွေတိုက်ပွဲလုပ်ဆိုတော့အဲ့တော့သူ့ကိုလက်ခံတဲ့သူကမရှိဘူးလေနည်းနည်းလေးပဲရှိတဲ့ဟာနဲ့သူဘယ်လိုသွားမှာလဲနည်းနည်းလေးကတော့အခုသူ့လက်ခံနိုင်ဖို့ခက်နေပြီဆိုတော့အဲ့နှစ်ချက်ပေါင်းလိုက်တစ်ဇာရုတွေသည်သောသောပြောလို့မကျွားဖြစ်သွားပြီတကယ်ကိုတိုင်းပြည်ကိုတိုးတက်အောင်လုပ်ဖို့အတွက်အစဉ်အသင့်ဖြစ်နေပြီနှစ်စစ်အုပ်စုနဲ့စစ်အာဏာရှင်နဲ့အာဏာရှင်စနစ်နဲ့လူမျိုးကြီးဝါဒနဲ့ကျင့်သုံးတဲ့ဒီအကြမ်းဖက်စစ်တပ်ကရက်ပိုင်းပဲလပိုင်းပဲရှိတော့မယ်ဓမ္မပြမှာဘလို့မှဆက်နေစရာအကြောင်းနေလို့မရတာဆရာတို့ကသူ့ကိုထားကြင်တော့ထားလို့မရတော့ဆိုတော့အဲ့ဒီနှစ်ခုကြောင့်အဲ့ဒါကိုစဉ်းစားပြီးတော့မြန်မာပြည်ထဲမှာရှိနေတဲ့အခုကြောင်းသားတွေဆက်ရာတွေမိဘတွေအဲ့ဒါကိုစဉ်းစားပြီးကျွန်တော်တို့တွေနာကအတွက်အလုံးလုံးကြရင်တွေးကြခေါ်ကြပြင်ဆင်ကြရင်ကောင်းမယ်လို့ပဲဆရာတော်မြင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါဆရာဆရာကဟိုဆရာရဲ့ခံမှန်းမှုတွက်ချက်မှုတွေတရားခံတော့မှန်ပဲဆိုတာကျွန်တော်ယုံကြည်ပါတယ်ဆရာဘာဖြစ်လို့လဲဆိုတော့ဆရာတစ်ခါမှသင်္ချာကိုတရားနဲ့မစင်ဘူးလို့ကျွန်တော်သိထားပါတယ်ဆရာအဲ့တော့ကျွန်တော်တို့ပြည်သူတွေလည်းယုံကြည်ပါပါဆရာဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်ဆရာစော်ဝေစုနဲ့ခုပြောခဲ့တဲ့အရာတွေကနေပြီးတော့ပြည်သူတွေမိဘတွေကျောင်းကျောင်းသားတွေအားလုံးဘာဆက်လုပ်ကြမလဲဘယ်လိုနာကတ်မှာကလေးတွေအတွက်ပညာရေးတွေကိုဘယ်လိုမျိုးရှေ့ဆက်တင်ကြမလဲဆိုတာတွေကိုလမ်းမှန်တစ်ခုကိုရောက်ဖို့အတွက်အဖြေတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့ဒီအတွက်အခုချိန်မှာကျွန်တော်တို့အားလုံးရှေ့ဆက်အားတင်းပြီးတော့အာနာရှင်ကိုလည်းထုတ်ချရင်အာနာရှင်ရဲ့ပညာသင်ကြားမှုအောက်မှာလည်းတော်လန်ရင်မတင်ကြားဘဲနဲ့တော်လန်ရင်လည်းကျွန်တော်တို့ NUG ဆိုရရဲ့ပညာရေးစနစ်တွေအောက်မှာရှေ့ဆက်ရင်လည်းကျွန်တော်တို့ကလေးတွေအနာဂတ်တွေကိုပေါ်ဆောင်ကြဖို့မျှော်လင့်ပါတယ်အားလုံးရေတော်ပုံအောင်ရမယ်ဆရာရေတော်ပုံအောင်ရမယ်နော်ဆရာရေတော်ပုံအားမြည်ဟုတ်ကဲ့